찬양 하러 이 진드고 오는 유교입니다. 여러분 말하러 찬양 가다님의 쿠시 바비메 이마 가다님의 쿠웹자
滴滴蛋蛋 reserve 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 滴滴蛋蛋加他的啥提问应啊别让你拉的别让你拉的别让你拉的哎呦你不要问你天嘛别让你蛋蛋的不要盘信他的他会不要盘信他的他让他跑过来信的不要问你来讨论信他让他干大面皮的不要问你来干大面皮的他让他问你的没爱没爱的没爱的不要问你来没爱没爱的咖喱独立切的地步没独立切的地步哎呦你不要问你来不要问你来没有独立你要读了不 ,electrician 是哪里 ,radio 变大的 ,computer 变大的是哪里读也 frequency, 你打变呢他压是要啊当初的 frequency, 你打变呢你妈啊当盘的 frequency, 你打变啊啊读读片了盘路呀哎呦酷酷改呢 handphone 啊 home 啊当初的不散呢你要读了盘路呀有毒嘛看路亚多阿比亚那是不路亚有毒阿比亚路卡艾迪汉夫母被路皮阿路给你说到第一哈勒萨达到阿亚呢多年啊风标路亚了阿们阿亚要问你呢对问你啊风标路亚的哎呦因为我好呀receiver 是的 transmitter 是的培养的设备都要哎呦第一那库别看你阿达奈阿达奈第一那库别看你阿达奈阿达奈第一别看你克多奈克多奈哎呀记阿彪们啊讲啥对你的梦讲啥对你的梦这样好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 为你不疲乏的哦可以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 当我们要说可以的我也告诉你了这都是难解的别动啊你哇你的帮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 当我们要说可以的如果为你不疲乏的这都是难解的记不要不要不要的是吧พยาอัมมัดำปาร์เนชัดเด็ดตัวที่โอสาบุตัวนัสูยูมาตัวเสียงตัวเลิกขาพยาเลิกขาเนาะไอ้รอตัวพยาเปลี่ยนเครดิตนายตีบาลูกย้อนที่เทมาเครดิตเทท่าบีบยังเนาะอยู่ไอ้วิญญาณเทมาเครดิตเทท่าบีบยังเทท่าบีรอดีเซนลงอ่ะเอออันนี้เป็นเรื่องอะไรนะเนี่ยคริสต์นั่นดีเลยลูกของจันทร์สัตย์เนี่ยเราไม่เข้าอู้พยาธิเขียนเล็ดด้วยกู้กูเป็นดูดีสาวท่าเลยสุราบยาพยาลูกเอซิ่งคนลงกูเขากูบอกให้สวิตช์บอกดีแบบกับสวิตช์กับโพสิทีฟดีแบบกับสวิตช์กับpositive ဒီဘက်ကဆွစ်ကနက်ဂတိဗ်အဲဒီနက်ဂတိဗ်နဲ့ positive ထိလိုက်တော့ငါပါဝါပူဝါကြည်ဒီချိုးကြည့်လိုက်တပင်နဲ့အထဲမှာတပင် positive နဲ့ negative ပဲဒီဘက်က negative ဒီဘက်က positive ဖျားစီကလာတဲ့ဘုဆာ positive ဒီဘက်က negative အဲဒီ negative နဲ့ positive ထိလိုက်တော့ဟာ power
အဲ့ဒါဘုရားလုပ်ထားတာဘုရားလုပ်ထားတာဘုရားလုပ်ထားတာလူကိုဖန်ဆင်းကြတဲ့ဘုရားဒီတိုင်းတည်ဆောက်ထားတယ်ဒါကိုဒီဘက်လက်လိုက် on on switch ကိုဒီဘက် on လိုက် on ဖြစ်သွား on ဖြစ်သွားတာနဲ့ဘုရားရဲ့အတက်ကစီးတော့ဒီဘက်ကိုစီးဖြစ်သွားဘုရားရဲ့အတက်ကအလင်းဘုရားရဲ့တက်ကအလင်းအလင်းနိုင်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 ဆိုတာဒီဘက်ကတော်နိုင်ဆိုရင်ဒီဘက်ပဲဝိညာဉ်နိုင်ဆိုရင်ဒီဘက်ဝိညာဉ်ထဲကိုပြောတာတန်ရှင်းတော်ဝိညာဉ်တော်ပြောတာမဟုတ်ဘူးဘာဖြစ်လဲဆိုရင်ဒီထဲမှာ S အကြီးရှိတယ်S အကြီးဆိုတန်ရှင်တော်ဝိညာဉ်တော်အဲ့တော့လူရဲ့ဝိညာဉ်၌နေလိုက်တာ ਨੇ အဲ့ဒီ S ကြီးထဲရောက်သွားကြီးတစ်ချက်ဖို့တန်းပြတ်သွားဒီလူရဲ့ဝိညာဉ်၌လို့ပြောရင်ဖြစ်တော်၌ပါဘုရားလူရဲ့ဝိညာဉ်၌လို့ပြောရင်အလင်း၌တန်ပြတ်အဲ့ဒါဒီရောတစ်ခေါက်မှာပြောတယ်အလင်းထဲမှာနေပါလို့ပြောတာအမြင့်တယ်မှာနေပါလို့ပြောတာဗလာတိချန်ဥပါချန်ကျတော့ဝိညာဉ်၌နေပါလို့ပြောတာယောဟန်15ကျတော့ခရစ်တော်၌တည်ပါလို့ပြောတာဘယ်လိုပြောပြောဘယ်လိုပြောပြောဒီတစ်ခုပဲဆိုတာလေ့လာထားတဲ့လူကတည်တယ်မလေ့လာရတဲ့လူကြောင့်ဟာအလင်း၌ဆိုတော့ဘယ်လိုလုပ်နေရမလဲဝိညာဉ်၌ဆိုရင်ဘယ်လိုနေရမှာမသိဘူး။ခေတ္တ၌ဆိုရင်လည်းဘယ်လိုနေရမှာမသိဘူး။စာပဲတင်ထားတယ်ဆိုရင်မသိတော့ဘူး။အဲ့ဒါဆိုသူကစာတင်ထားတော့စာတက်ဖို့စံဝတ်ထားဖို့သူကဖတ်ထားတာ။သူကဖျားဖို့တိဖို့ဖတ်တာပေါ့။မတူဘူး။အခုဒီမှာလူကျွန်တော်ကျန်တက်ဖျားတင်ပြီးတော့ကျန်တက်ဖျားမသိဘူး။ဒီမှာဖျားနဲ့ကြည့်ပါအမေဖခင်နဲ့ဒီမှာကြည့်သွားတာ ਨੇ ထာဝရပဲဖခင်ရဲ့အတက်ကိုထာဝရရသွားတယ်အဲ့တော့ဒီမှာစီးဝင်တဲ့ဖခင်ရဲ့အတက်ကဒီထဲကိုဝင်သွားတယ်ဒီကနေမှဒီထဲကိုထောက်တယ်ဒီကနေမှနောက်ထပ်တခြားလူထဲကိုတခြားလူတွေတခြားလူဆိုတာလူထောင်တောင်းတင်းတန်းမောင်းများစွာဝင်ရသွားလို့ဘာကိုရစီခြင်းလဲဆိုဖရာရဲ့မကိုမနာမတည်တဲ့အတက်ကိုရစီခြင်းနမူနာတက်ကောင်အတင်းဥယင်တဲ့ကိုမြစ်တမြစ်စီဝင်အတင်းဥယင်ရောက်တဲ့ခါကျတော့သူကလေးဖြာဖြာတက်သွားတယ်ကဘာတဝန်းလုံးကိုရောက်သွားတယ်စီးဖြတ်သွားတယ်ကဘာတဝန်းလုံးအတွက်လုံလောက်တယ်အဲ့ဒီကြည်လူဟာအာတပြစ်ကျူးလွန်တဲ့အခါမှာအသက်ပင်ဆုံးရှုံးသွားတယ်အေဒီရဲ့ဆုံးရှုံးသွားတယ်ဘုရားနဲ့ဆက်ပြတ်ယေရှုခရစ်တေခြင်းကပြန်ရှင်တဲ့ယေရှုခရစ်ကိုလက်ခံရင်အသက်ပင်ဒီထဲရောက်သွားတယ်ဒီဥစ္စာအေဒီဥယင်ဖြစ်အောင်ဘုရားကပြန်လုပ်လိုက်အဲ့တော့အဲ့ဒီသမီးရဒီထဲကိုဝင်စီဝင်ပြီးတော့ဘုဘက်ကိုထွက်သွားနေအဲ့ဒီအေဒီဥယင်ထဲကိုဖျားလာရွှေရဲ့ကြောက်ကောင်းထားခဲ့ထားခဲ့ထားခဲ့ဒီကညာညာစီထွက်လေဒီထဲမှာကြံရစ်ခဲ့တဲ့ရွှေနဲ့ကြောက်ကောင်းအများကြီးပဲအဲ့ဒီရွှေနဲ့ကြောက်ကောင်းဆိုတာမိမတော်နိုင်တဲ့ထာဝရတည်တဲ့ဘုရားရဲ့ဂုဏ်ကြီးဘုရားရဲ့ဖုံးတကုတ်ဘုရားရဲ့ပညာဘုရားရဲ့တန်ရှင်ခြင်းဘုရားရဲ့ဖတ်မှတ်ခြင်းဘုရားရဲ့ကောင်းမြတ်ခြင်းဘုရားရဲ့ပါရမီရွှေနဲ့ကြောက်ကောင်းနဲ့ပုံဆောင်ပြတံပိုးရှိတယ်တံပိုးရှိတယ်တံပိုးကဖြတ်လို့မရတဲ့တံပိုးဖြစ်တယ်ဘုရားစီကအကြီးချင်းကတွက်လို့မရဘူးဖြတ်လို့မရဘူးအဲ့ဒါဒီ detail ရတယ်အဲ့တော့ခရရဲ့ထာဝရအတက်က
အဆုံးမရှိစီးရင်အဲ့ဒါပဲကဲညုံနာပြောမယ်ပေတရုဒီတညာလုံးငါဖမ်းတယ်တကောင်းမှမပြီးတကောင်းမှမပြီးတကောင်းမှမပြီးတော့သူကပိုက်ကုန်ရှော်ပြီးတိမ့်ပြီးပြန်တော့မယ်တညာတော့အိပ်ပြက်နေပြီငောပန်းနေပြီပိုက်စားနေပြီညံ့ပြန်စားပြီးတိတ်တော့ပေထရုကပေထရုရဲ့လေယာမှတ်ထားဖို့လို့အင်္ဂလိပ်လို empty empty ဒါနဲ့ empty ဘလားဖြစ်MD ဆိုတာဘလာပေတရုရဲ့တက်တာမှာဘလာဖြစ်တာဒီတစ်ခေါက်ဒီခေါက်မှမရဒီတစ်ခေါက်ခါတိုင်းဆိုရင်နည်းနည်းပတ်ပါတော့ရမှာပေါ့ညံ့ညံ့မညံ့နည်းနည်းရတရက်နဲ့တရက်ဒါပေမဲ့ဒီရက်ကျတော့ဒီခေါက်မှမရဒီခေါက်မှမရတဲ့အချိန်ဟာခင်ဗျားအတွက်ခင်ကောင်းခြင်းဖြစ်လူရဲ့အတ္တတာမှာဘလာဖြစ်သွားတဲ့အခါကိုစိတ်ပုံသွားတဲ့အခါကိုမှချစ်သူမှပြစ်သွားတဲ့အခါအဲ့ဒါခင်ဗျားရဲ့ခင်ကောင်းခြင်းအဲ့တော့ပေထရုရဲ့လေထဲမှာဘာမှမရှိတဲ့အခါမှာယေရှုခရစ်ကလာယေရှုကပြောတယ်နင်းလေငါခဏခဏလာဒီဟာလေးခဏခဏအဲ့တော့ဒီသူကနားပြီလေအဲ့တော့ယေရှုကဒီနေရာကိုဝင်လာတယ်ဝင်လာပြီးတော့မှကမ်းပေါ်မှာရှိတဲ့လူထောင်နဲ့ချီတဲ့လူကိုတရားပေးတယ်တရားပေးကကုန်းပေါ်မှာညနေတည်းကတော့သွားမတက်ရပြီပြောလေရတာပဲမဟုတ်ဘူးအဲ့ဒီဘလာရဲ့ဟုတ်လားလာပြီးတော့တုံတော့အဲ့ဒီနေမှတရားဟောချက်ကလည်းရှည်လိုက်တာပေထရုကလည်းပဲဘိုက်ကလည်းစအဲ့ရလည်းအိမ်ငှက်ရောပြန်ချင်လိုက်တာဒါပေမဲ့တရားဟောချက်ကရှည်နေရောလူတွေများကြီးပဲအဲ့ဒီနေ့ရဲ့တရားဟောချက်ကသူတို့အတက်တာကြောက်ပါအဲ့ဒီဘလာအတိုင်းယေရှုကမထားခဲ့ဘူးမထားခဲ့သူကပြောတယ်ပေထရုပိုက်ကိုချလာပေထရုကတည်တယ်ကျွန်တော်ဒီနားမှာနေတာမွေးကလေးကတန်လာတယ်အဖြစ်မွေးလာကိုမိပါညီကိုမောင်နှမဆွေမျိုးအလုံးအတန်ငါတဲ့လေညက်မောင်လီလီငါဖမ်းလို့ရလေလေနေမြင့်လေလေငါမရနိုင်လေလေသူကအ낵ကိုသွားနေမြင့်လာအချိန်ခါမဟုတ်ဘူးကွာပိုက်ကုန်လာချက်ဒီအချိန်ကပိုက်ကုန်ကျွန်တော်ချရင်ကမ်းဘွားသူတွေ့ရင်ယူလာလို့ကျွန်တော်ပြောခိုင်းကိုတော့ချခိုင်းလို့ကျွန်တော်ချတာနော်ကို့အုံနှောင်းနဲ့ဆိုရင်ကို့ရဲ့တွေ့ကြုံနဲ့ဆိုရင်ဒီချင်းကျွန်တော်ပိုက်ကုန်မချဘူးနားမမိနဲ့ဒါပေမဲ့ကိုတော့ခိုင်းလို့ကျွန်တော်လုပ်ရတယ်ကို့ဝန်ခံလိုက်တယ်ဆိုတော့ပိုက်ကုန်ချလိုက်ဆွဲလို့တော့မရဘူးဆွဲလို့တော့မရဘူးဆွဲလို့တော့မရဘူးပိုက်ကုန်တော့ဆွတ်တော့ဆွဲအဲ့တော့ငါးတွေကိုလည်းဒီထဲထည့်တော့ရှံထွက်သွားလို့မကောင်းဟေးတငယ်ချင်းတငယ်ချင်းနေလေခဏငါးပါသူ့လေလေထပ်ထည့်တော့ထပ်ရှံတော့တယောက်စာအတွက်ရှံလို့ကောင်းတယောက်စာအတွက်ရှံထွက်ပါတခဏပဲငါးနာရတရှံထွက်ပါ
အဲ့ဒီ MD စကလုံးနဲ့အရေးကြီးတယ်ကျန်းစာမှာပြောတဲ့စကလုံးတိုင်းစကလုံးတိုင်းအရေးကြီးတယ် MD ဆိုတဲ့အတိပ္ပယ်ကငါပလာပဲငါပလာပဲကထာပလာငါပလာပဲငါမှာအစွမ်းမရှိကုသိုလ်မရှိညာမရှိငါမတတ်နိုင်ဘူး I am nothing ငါမတတ်နိုင်ဘူးငါမတတ်နိုင်ဘူးအေးအဲ့ဒီ empty ရဲ့အ내တိပ္ပယ်အရှိကြီးရှိတယ်ဒီတိုင်းပဲအတိပ္ပယ်ပေါ့ယုံတင့်အတ္တမပြောင်းနေတော့ဒီတလုံးထဲအတိပ္ပယ်ကကိုယ့်ရဲ့ဝိညာဉ်အတ္တမှာကိုယ့်ရဲ့လူတိုင်းလူတိုင်းရဲ့ဝိညာဉ်ထဲမှာဘုရားတော်ကိုမရှိဆိုဘုရားဖို့မရှိဘုရားရဲ့တန်ရှင်းခြင်းမရှိဘုရားရဲ့ဖြောင့်မခြင်းမရှိဘုရားရဲ့ချစ်ခြင်းမရှိဘုရားရဲ့နှုံညံ့သိမ်မွေ့ခြင်းမရှိဘုရားရဲ့ကောင်းမြတ်ခြင်းမရှိဘုရားရဲ့ခင်ရဲ့နှင်းချခြင်းမရှိအဲ့ဒါကိုပြောတာဘုရားဆိုလိုတာ MD လို့ပြောနေလူတိုင်းလူတိုင်းပါလားပါတယ်ပါတယ်ဘယ်လူမျိုးပဲဖြစ်ဖြစ်ဘယ်ဘာသာပဲဖြစ်ဖြစ်ဆရာကြီးပဲဖြစ်ဖြစ်တိတ်ထားတော့ရတယ်ဖြစ်အားလုံးပါတယ်အဲ့ဒါကိုပြောတာအဲ့တော့ဘသူပဲဖြစ်ဖြစ်မဟာဗလာပါပဲလို့ကိုယ့်ကိုယ်ကိုစိတ်ကိုယ်ကိုဝန်ခံနေထွက်တော်ဒီကိုယ့်ရဲ့ life အတ္တတည်းဝင်ခွင့်ပေးရင်ရှာနေအောင်ထည့်ပေးရှာနေအောင်ထည့်ပေးရှင်ရောက်တဲ့တယောက်စာအတွက်မဟုတ်ဘူးမိသားစုတစ်ခုအတွက်မကတမျိုးလုံးအတွက်မကတစ်ခပါလုံးမှာရှိတဲ့လူတိုင်းဘယ်လောက်ပြီးပြီးပြီးလို့ပြီးလို့ပြီးလို့မကုန်နိုင်ဘူးဘုရားဟာကိုယ်ထဲကိုယ်ထဲမှာကခရစ်တော်ဆိုတဲ့ All in Christ All in Christ. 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 Crypto night. Crypto night. Ayakatenshi. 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 Crypto DJ. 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 Christ is everything. ဒီဘက်အထွက်ကြမှာ everything ဖြစ်သွားထွက်ခွင့်ပေးမှာရှင်ခွင့်ပေးမှာဖြစ်သွားတယ်ဝင်သွားတဲ့နေရာမတူတော့ဝင်တဲ့နေရာပေါ်မှာဒီတော့သူဖြစ်သွားတယ်အဲ့ဒါအဲ့တော့အဲ့ဒီဖရာရဲ့ထာဝရတက်ကဘယ်လောက်ကြာကြာပေးမလဲထာဝရအာရဘယ်လောက်ကြာကြာပေးမလဲအဝရဘယ်တုံးရဲစပီးနေတယ်လေ30တန်ရှင်ဒီ30တန်ဒီကလေးစပီးဘယ်တုံးရဲပေးနေပြီလေဒီ30ခုနေကလေးစပီးမိနစ်တိုင်းဆိုအချိန်တိုင်းစက္ကန့်တိုင်းနေ့တိုင်းနေရောညောနေရောညောအစင်အမြဲပေးနေသည်အကန့်တမဲ့ပေးနေသည်အဆုံးမရှိပေးနေသည်အဲ့ဒါနော်ဘုရားတစ်ရှင်ဤကျွဲဝတော်အင်္ဂလိပ်လိုမှတ်တာတွေ့အင်္ဂလိပ်လိုကျမ်းစာထဲမှာဆိုရင် abundant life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  觉悟到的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 你来来来迷你丹塞干来你来来来迷你丹塞干来逼你的逼你的逼你的屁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 屁你的屁你的屁你的逼你的逼你的逼你的你别了ဒါပေမဲ့ဒီဘက်ကျတော့ဖြစ်စီနေတယ်ဖြစ်စီနေတယ်ဖြစ်စီနေတယ်ဒီမှာကဖြစ်စီအရှင်ဖြစ်စီအရှင်ဒီမှာကလည်းဖြစ်စီအရှင်ဖြစ်စီအရှင်ကတော့ဒီမှာနေပြီးတော့
ဖြစ်စီနေတယ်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 အဲ့တော့ဒီမှာစာပါလိဒီဘက်ကျတော့ဖြစ်စီနေဒီဒါဒီဘက်ကဒီဘက်ဖြစ်ดีကြွားတက်ဖြစ်ดีကြွားတက်ဖြစ်ดีကြွားလင်းဖြစ်ดีကြွားလင်းဖြစ်ดีကြွားကျေးဇူးတော်ဖြစ်ดีကြွားကျေးဇူးတော်ဖြစ်ดีကြွားဒီချစ်ချင်းဖြစ်ดีကြွားချစ်ချင်းဖြစ်ดีကြွားဒီတန်ချင်းချင်းဖြစ်ดีကြွားတန်ချင်းချင်းဖြစ်ดีကြွားဒီဖြောင်းမချင်းဖြစ်ดีကြွားဖြောင်းမချင်းဖြစ်ดีကြွားဒီဆက်ရှိချင်းဖြစ်ดีကြွားဆက်ရှိချင်းဖြစ်ดีကြွားဒီနွေရတဲ့ငွေချင်းဖြစ်ดีကြွားဒီနွေရတဲ့ငွေချင်းဖြစ်ดีဒါမဲ့တင်ကထောင်ချထားရင်ထောင်ချတဲ့လူရဲ့တက်တာဘာမှမဖြစ်တော့ဘူး။ဒီကထောင်ချထားတာ။အခုခရစ်ယာန်ကခရစ်တော်ကိုထောင်ချထားတယ်။မှားတယ်။ငါကြည့်။ဒီကနေစီးထွက်လာတဲ့အနေဖြစ်စီနေပြီ။ဆိုဖြစ်စီနေပြီ။ခရစ်တော်ဟာတန်ရှင်ခြင်းဖြစ်သည်။ခရစ်တော်ဟာတန်ရှင်ခြင်းဖြစ်သည်။တန်ရှင်ခြင်းဖြစ်တော်ကတန်ရှင်ခြင်းဖြစ်တော်ကကျွန်ုပ်ကိုတန်ရှင်စေနေသည်။ကျွန်ုပ်ကိုတန်ရှင်စေနေသည်။ဖြောင်းမချင်းဖြစ်တဲ့ခရစ်တော်ကဖြောင်းမချင်းဖြစ်တဲ့ခရစ်တော်ကကျွန်တော်ကိုဖြောင်းမစေနေသည်ကျွန်တော်ကိုဖြောင်းမစေနေသည်စိတ်ရှိခြင်းဖြစ်တဲ့ခရစ်တော်ကစိတ်ရှိခြင်းဖြစ်တဲ့ခရစ်တော်ကကျွန်တော်ကိုစိတ်ရှိစေနေသည်ကျွန်တော်ကိုစိတ်ရှိစေနေသည်အဲ့ကြည့်နေရာတူလားမှန်ပါဘူးအင်္ဂလိပ်လိုဆို process ဖြစ်စင်မပြုတော့ဖြစ်စင်ဟုတ်ကဲ့ဒီကနေ့ဒီကိုပူပြီးတော့ထွက်ခွင့်ပေးလိုက်တယ်ဖြစ်စင်English word. Christ is everything. Christ is everything. Christ is love. Christ is love. Christ is patient. Christ is patient. Christ is life. Christ is life. Christ is abundant life. Christ is abundant life. Christ is wisdom. Christ is wisdom. English word. Don't leave it. G.အဲ့တော့အခုပြောနေတာဆုံးရှုံးနိုင်တော်ထာဝရတဲ့ဆုံးရှုံးနိုင်တော်ထာဝရတဲ့ကဲလွန်ခဲ့တဲ့နှစ်2000ငါအတွက်ယေရှုကတည်းကတည်ပြီးခြင်းကြောင့်ဒီထာဝရတဲ့ကိုငါရပြီးပြီလို့ယုံရင်မှားတော့မှားရင်ဒီတဲ့ဆုံးရှုံးသွားရပြီးပြီလို့ယုံရင်ရပြီးပြီလားရပြီးပြီမရသေးဘူးလေပေးနေစေဆိုပေးနေစေပေးနေတို့ပေးနေတို့ပေးနေတယ်ပေးနေတယ်ပေးနေပြီအစင်အမြဲပေးနေသည်အစင်အမြဲပေးနေသည်ဘုရားပြောတာကပေးနေတယ်ဒါပေမဲ့ယုံတဲ့လူကရပြီးပြီလို့ယုံဒါဆိုရင်မားလေမားလေမားရင်ရအောင်လားမရအောင်ဆုံရှုံသွားတယ်ဒါကြောင့်မလို့ဒီထာဝရအသက်ဆုံရှုံနိုင်ရင်ဘာကြောင့်ဆုံရှုံနေလဲဆိုအလွဲယုံဆိုအလွဲယုံအလွဲယုံအလွဲယုံအလွဲခုံအလွဲခုံဒါကြောင့်မလို့ဆုံရှုံတယ်ခရိယာနေကျွန်တော်တို့ကြားခဲ့ကြားခဲ့တဲ့အရာဟာအမှားကြတဲ့ဝန်ခံရဒီမှာကြည့်အခုမှခင်ဗျားပြောတဲ့အစ်စ်အမှန်ကိုဒီမှာတည်ရခင်ဗျားရဲ့အစမရှိအဆုံးမရှိတဲ့အသက်ဟာခင်ဗျားရဲ့အစမရှိတဲ့အသက်ဟာမကုန်မခန့်နိုင်မကုန်မခန့်နိုင်မလျော့နိုင်မလျော့နိုင်ခင်ဗျားရဲ့အသက်ခင်ဗျားနိုင်ငံမှာတော့အစမရှိအဆုံးရှိလူแท้ရောက်ရင်လူแท้ရောက်ရင်အစရှိတဲ့အဆုံးရှိတော့အစရှိတဲ့အဆုံးရှိတော့ဖန်ဆင်းခံယူတဲ့ရောက်ရင်ဖန်ဆင်းခံယူတဲ့ရောက်ရင်အစရှိတဲ့အဆုံးရှိတော့ဘူးအစရှိတဲ့အဆုံးရှိတော့ဘူးခရရက်တက်ကြည်နေရတူလားတူအချိန်တူလားမတူမတူခရပေးနီတူလားမတူခရ
จะเป็นนี่ดูละมาดูทาวระอัตเต็มผัวเป็นนี่มาดูเป็นเดชมาดูบูโซเลนเป็นนี่มาดูเป็นเดชมาดูดีนักผู้ขยันผู้ไรเหรองานยาบีบีลุบย้อยนี้ไม่จะส่งชมบ่ผู้โลยาล่ะไม่ยาดีมาจีจังไอ้พี่อันนี้ยังคิดจะจ้าล่ะนี่ได้หมูเลยอ่ะหมูชุบหมูพี่อันนี้อะไรกว่าดีมาตะเมียวเปียวแล้วกูมาตะเมียวเปียวจ้าซะดีมาเปียวแล้วกูมาเปียวจนเป็นลุเลาะอ่ะเราเนี่ยชุบนี่ล่ะเว้ยจอพี่อันนี้ยังคิดมาชุบกับหมูนี่ชุบมาจีโหก็ลาได้ power line สุดาจู่ว่าจะทำอะไรมาเนี่ยเปลี่ยนสิเลย negative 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 จะได้มาก่อขันท่าเลยก่อขันท่าเลยเอาล่ะ negative negative กูปูอะไรยิ่ง shock ขึ้นตัวเลยสู้ shock ขึ้นตัวเลยมีหลังมีหลังยิ่งเปลี่ยนสีตัวเลยคอมพิวเตอร์เทปคอมพิวเตอร์เปลี่ยนสีตัวเลยยี่เกิดติดตาเทปยี่เกิดติดตาเปลี่ยนสีตัวเลยเพราะเนี่ย TV ได้แท้ TV ลองว่าได้แคสเซ็ตแท้แคสเซ็ตลองว่าได้ไอ้ดิ negative เนี่ย positive ปุ๋ยปัสสาวะเปลี่ยนสีตัวได้ควายนี่ต้องรู้ไม่ย่าတော့จะเป็นเนี่ยဆိုရင်ဒီဘက်จะเป็นต้องยังไม่ย่าတော့ควายนี่แลมาได้สู้ควายนี่แลมาได้ปุ๋ยนี่แลมาได้ปุ๋ยนี่แลมาได้พยายามปีดตวยพี่รอปีพยายามตวยกันตวยโซเลพยายามปีดตวยรอปีตวยตองผู้ဖြစ်တယ်ตวยตองผู้ဖြစ်တယ်สันจิเมนမျိုးကိုสันจิเมนနှစ်မျိုးကိုตวยตองตัดတော်သူดีตวยตองตัดတော်သူดีปัญญาရှိปัญญาရှိสันจิเมนမျိုးကိုสันจิเมนနှစ်မျိုးကိုพยาปีเดไตพยาปีเดไตพยาสุรุเดอธิเบไตพยาสุรุเดอธิเบไตต้วยตองหิงต้วยตองหิงอโจชิเดอโจชิเดปัญญาชิผิดติปัญญาชิผิดติพยาต้วยท่าราวูพยาต้วยท่าราวูปูหิงปูหิงงะปอ F O O L fool F O O L fool งะปอพยาต้วยปีท่าราวูพยาต้วยปีท่าราวูควายลายิงควายลายิง F O O L fool F O O L fool งับปอพยากับลูกูปีกระเดกดีนำโยกอ่ะสันจิเป้สันจิเป้นำโยกอ่ะสันจิเป้ต้วยท่าดีต้วยท่าดีมาปูว่ะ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 ต้วยท่าดีต้วยท่าดีแกจันซาตะอุลุจันซาตะอุลุนำโยชิเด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 ลุลุลุมาลุเนี่ยลุเนี่ยลุลุมาลุเนี่ยมันเนี่ยฟังจังจี้จังซาผ่านจังซาลุลุดังนั้นดีมาพยาบอกเลยดีมาพยาบอกเลยพี่ดิพี่ดิมาพี่อ่ะลูกเอ๋ยวิญญาณแท้มาพี่อ่ะเปล่าพี่ดิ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 เตนดีตันชินดูพี่ดิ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 เติงโกพยาก็ตันชินเสียดิเติงโกพยาก็ตันชินเสียดิเติงโกพยาตันชินเสียดิเติงโกพยาก็ตันชินเสียดิဒီမှာဖျားပြောတဲ့စကားတခုဒါဖျားစကားဒီမှာတရားစကား
ยัตติยาสระชิยะเมชิยะเมสีโลยะเมสีโลมะเมกามยะเมกามะเมฉันทายะเมฉันทายะเมเจวายะเมเจวายะเมอองยะเมอองยะเมเอราติยาပြောละဒီမှာပြောတာချမ်းသာတဲ့ဖအားနေမွေးရင်ချမ်းသာတဲ့ဖအားနေချမ်းသာသူဖြစ်သည်ချမ်းသာသူဖြစ်သည်ချမ်းသာတဲ့ဖအားနေမွေးရင်ချမ်းသာတဲ့ဖအားနေမွေးရင်ချမ်းသာသူဖြစ်သည်ချမ်းသာသူဖြစ်သည်တန်ရှင်တဲ့ဖအားနေမွေးရင်တန်ရှင်တဲ့ဖအားနေမွေးရင်တန်ရှင်သူဖြစ်သည်တန်ရှင်သူဖြစ်သည်ကောင်းမြတ်တဲ့ဖအားမွေးရင်ကောင်းမြတ်တဲ့ဖအားမွေးရင်ကောင်းသောသူဖြစ်သည်ကောင်းသောသူဖြစ်သည်ဒီမှာကြည့်ဒီဘက်မှာပြောတာတူခရသိပ်ပါတယ်နော်ဒီနှမျိုးစလုံးစံစာထဲမှာရှိတယ်ဘသူကိုဖျားပါပြောတယ်ဘသူကိုဖျားပါပြောတယ်ဆိုတာခရမြင်နဲ့တန်မြင်နဲ့လူပဲဒီဘက်ကိုတရဝတ်တလို့ခေါ်တယ်ဒီဘက်ကိုတရဝတ်တပါလေဒီဘလူဟာဒီဘလူဟာလူတေလူတေမတာမတာဒီဘလူရှင်လူရှင်ပြောင်းခွဲတာလူတယောက်ထဲကိုနှမျိုးနှမျိုးခွဲတာပြီးရင်ဒီမကြည့်တရားကပြောတယ်ဆိုတာမတာဦးကြောတာလူတက်တက်လူတက်တက်အင်္ဂလိပ်လို perfectly man အင်္ဂလိပ်လို perfectly man လူတက်တက်ကိုပြောတာသူကလူတက်တက်ဒီတရားစကားကလူတက်တက်ကိုပြောတာမခိုးနဲ့မလိန်နဲ့မချိန်နဲ့လူမတတ်နဲ့မမှန်နဲ့ကိုကိုွက်ချင်းဖျားမကိုကိုွက်နဲ့လူတက်တက်ပူပြောတာတရားဖျားစကားကြတော့ဖျားစကားကြတော့ဖျားရဲ့တာကိုပြောတာဆိုဖျားရဲ့စကားကြတော့ဖျားရဲ့တာကိုပြောတာဖျားရဲ့စကားကဖျားရဲ့တာကိုပြောတာဖျားရဲ့စကားဖျားရဲ့တာကိုဖျားရဲ့စကားဖျားရဲ့တာကိုပြောတာဖျားရဲ့စကားဖျားရဲ့တာကိုပြောတာဖျားရဲ့တာဆိုတာဖျားဖြစ်တယ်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 ဖျားကမွေးရင်ဖျားဖြစ်တယ်ဖျားကမွေးရင်ဖျားဖြစ်တယ်လူကမွေးရင်လူဖြစ်တယ်လူကမွေးရင်လူဖြစ်တယ်မြောက်ကမွေးရင်မြောက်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 ဖြစ်တယ်လူကမွေးရင်လူဖြစ်တယ်လူကမွေးရင်လူဖြစ်တယ်ဖျားကမွေးရင်ဖျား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 ဖြစ်တယ်ဖျားသားဆိုတာဖျားကနေမွေးတာဖျားသားဆိုတာဖျားကနေမွေးတာဖျားသားဆိုတာဖျားရဲ့စကားကိုနားထောင်တက်တယ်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 ဒီမှာကြည့်အဲ့တော့သာဝရတက်ပဲမျိုးလဲသာဝရတက်ပဲမျိုးလဲဖန်ဆင်းခံလူဟိသာဝရတက်ကမဆုံးရှုံးဖျားကတိန်ထားတိန်ထားပြီဒီသင်္ခါရတဲ့သုံးတော်မှာဘုရားကမှာဆက်ပြီးလိုက်လူတင်လူပြဖြစ်ပါထာဝရရှင်ပါအဲ့ဒါမဆုံးရှုံးနေတဲ့ထာဝရတဲ့ကသူဘုရားတခင်ဤကျွယ်ဝတဲ့ကနေတိုင်းနေတိုင်းနေတိုင်းအချိန်တိုင်းအမြဲတမ်းနေတိုင်းအမြဲတမ်းစင်ဆက်တန်တမဲ့ပြီးနေတဲ့ဥစ္စာကဆုံးရှုံးနိုင်သည်ဆုံးရှုံးနိုင်သည်ဆုံးရှုံးနိုင်သည်ခုနပြောပြီလေနေတိုင်းပြီးနေတယ်လေဟုတ်လားဟုတ်တယ်ကိုကိုတင်နေစရာ
အာလိုမနေနေတော့ယေရှုကတည်းကတေရာမင်းယုံပြီးရပြီလို့မင်းယုံထားလိုက်တော့ရပြီလို့ယုံရင်ရပြီကိုယုံကြည်ခြင်းကိုပုံပြန်ယုံခိုင်းတယ်တဲ့ယုံကြည်ခြင်းကိုတင်ပြန်ယုံရင်ငရဲကိုကြားတယ်ဘုရားနှစ်ကိုမကဲကဲရှာလို့တော့နေယုံကြည်ခြင်းနဲ့ကိုကဲနေလားကဲနေနေယုံကြည်ခြင်းနဲ့ကိုကဲနေတာမှမဟုတ်တာအခုဆရာတိုင်းကနေယုံကြည်ခြင်းကိုယုံခိုင်းနေတာဟိုးလို့ကဲနေနှစ်ထောင်စပေးပြီမယ်ဟိုးငွေနဲ့နှစ်ထောင်တင်ကြားတော့မကြဘူးဒီအသက်ပေးနေတယ်ဆိုတာတိတော့မတိယုံကြည်ခြင်းမရလာတယ်ကြားခြင်းအဖြစ်ဆိုကြားခြင်းအဖြစ်ယုံကြည်ခြင်းမရလာတယ်တဲ့ကြားခြင်းအဖြစ်နဲ့ဘာကြားတယ်ဖျားစကားကြားဘာကြားတယ်ဖျားစကားကြားဘာကြားတယ်ဖျားစကားကြားဖျားစကားကြားဖျားစကားကြားဘူးဖျားစကားပြောတော့သူဘူးစေလို့ဘူးလို့လေဆိုဖျားစကားကြားဘူးဖျားစကားတော့ဘူးစေလို့ဖျားစကားပြောတော့သူဘူးစေလို့ဘူးလို့လေဖျားစကားပြောတော့သူဘူးစေလို့ဘူးလို့လေဖျားစကားကြားဘူးဖျားစကားကြားဘူးဖျားစကားပြောတော့သူကိုစေလို့ဘူးလို့လေဖျားစကားပြောတော့သူကိုစေလို့ဘူးလို့လေဖျားရဲ့စကားပဲဖျားရဲ့စကားပဲတစ္ဆာစကားဖြစ်တယ်တစ္ဆာစကားဖြစ်တယ်ဖျားရဲ့စကားဟုတ်တယ်ဖျားရဲ့စကားဟုတ်တယ်ဖျားရဲ့စကားမှန်တယ်ဖျားရဲ့စကားမှန်တယ်ဖျားပြောတဲ့အတိုင်းဟုတ်တယ်ဖျားပြောတဲ့အတိုင်းဟုတ်တယ်ဖျားပြောတဲ့အတိုင်းဖြစ်တယ်ဖျားပြောတဲ့အတိုင်းဖြစ်တယ်ဖျားပြောတဲ့စကားယုံထိုက်တယ်ဖျားပြောတဲ့စကားယုံထိုက်တယ်ဖျားရဲ့စကားကိုကျွန်ုပ်ယုံတယ်ဖျားရဲ့စကားကိုကျွန်ုပ်ယုံတယ်ဖျားပြောတာကိုကျွန်တော်သဘောတူတယ်ဖျားပြောတာကိုကျွန်တော်သဘောတူတယ်ဖျားမှန်တယ်ဆိုရင်လူတွေပါတယ်လူမှန်တယ်လို့ပြောခြင်းဒီဖျားမှားတယ်လို့ညံ့ပယ်ခြင်းနဲ့အတူတူပဲဒီရောဒီရှင်းမှာပြောတာနှစ်ဦးစလုံးမှန်တယ်ဆိုတာဘယ်တော့မှမဖြစ်အစ်စ်ဆိုတာတစ်ခုပဲရှိတယ်အစ်စ်ဆိုတာတစ်ခုပဲရှိတယ်အတူထောင်ပေါင်းများစွာရှိတယ်အတူထောင်ပေါင်းများစွာရှိတယ်ရောင်းချချာရောင်းချချာတော့အများကြီးရှိတယ်ဒါပပစကားတော့အတူကအစစ်ဆိုတာတစ်ခုပဲရှိတယ်အစစ်ဆိုတာတစ်ခုပဲရှိတယ်အတူထောင်ပေါင်းများစွာရှိတယ်အတူထောင်ပေါင်းများစွာရှိတယ်ရောင်းချချာလေးကတော့မရေမတွက်နိုင်ကဲဖယားရဲ့ထောင်ရတဲ့ဟာအင်္ဂလိပ်လိုရေးထားတယ် abundant life abundant life ကျွဲဝတော့အသက်ဖြစ်သည်ကျွဲဝတော့အသက်ဖြစ်သည်ယေရှုကပြောတယ်ငါလာခြင်းသည်ငါလာခြင်းသည်တင်အသက်လွတ်ယုံညမကတင်အသက်လွတ်ယုံညမကကျွဲဝတဲ့အသက်ကိုရရှိခြင်းကကျွဲဝတော့အသက်ကိုရရှိခြင်းကလာခြင်းဖြစ်တယ်လာခြင်းဖြစ်တယ်ဒီလိုဆိုရင်အသက်ဘယ်နဲ့တက်သူပြောရတယ်နဲ့တက်နဲ့တက်ဘယ်နဲ့တက်ယေရှုပြောသွားတယ်လေနဲ့တက်နဲ့တက်တော့ပြောသွားတယ်သူစကားထဲမှာဒီလောကငါလာတာဟာတင်းအသက်လွတ်ယုံညမကငရဲကလွတ်ယုံညမကကျွဲဝါတဲ့တက်ရစီခြင်းမှာလာခြင်းဖြစ်တယ်အဲ့ဒီကျွဲဝါတဲ့တက်ကမင်းနဲ့တိုင်စက္ကန့်တိုင်းနိုင်တိုင်းနေ့တိုင်းအချိန်တိုင်းညတိုင်းနေ့တိုင်းပေးနေတယ်အဲ့တော့ပေးနေတယ်လို့ဖျားပြောနေတော့တရားဟောဆရာကရပြီပြီလို့ယုံခိုင်းနေရမလားမရဘူးဆုံးရှုံးသွားအဲ့တော့ဒီအသက်ဟာဆုံးရှုံးသွားတဲ့အသက်ဘာကြောင့်လဲဆိုတရားဟောဆရာအလွဲနေအလွဲဟောနေတာယုံနေသွားတဲ့အလွဲယုံကြတယ်ကဲတခုပြီးဒီမင်းကမီးလေကဲတင်ချင်းနှမျိုးဟုတ်ပြီနော်ကဲတင်ချင်းနှမျိုးဆိုရင်ဒီမှာကြည့်ဟောကဘာမတိမရှိမီကဘုရားကိုရွေးကောက်တယ်ဆိုတာဒီအပိုင်းဒီပိုင်းဒီပိုင်းဆိုတာဝိညာဉ်ဝိညာဉ်ကိုယ့်ရဲ့ဝိညာဉ်ကကဘာမတိမရှိဘူးခရယာခရယာရဲ့စီမံကိန်းထဲမှာရောက်သွားပြီရောက်သွားပြီ
พญาရဲ့ထာဝရတည်တဲ့စီမံကိန်းထဲရောက်သွားပြီခရစ်တော်၌ကျက်ကင်ထဲထားတယ်ကျက်ကင်ထဲထားတယ်ခရစ်တော်၌ဖျားဖွက်ထားလိုက်ဘယ်ပိုင်းနေဝိညာဉ်ပိုင်းအဲ့တော့ယေရှုခရစ်လူကနေနှစ်တော်ကားတိုင်းမှာတေတော့ငါလည်းတေသွားတယ်ဘာဖြစ်လဲငါလည်းတေသွားတယ်ငါလည်းတေသွားတယ်ငါလည်းတေသွားတယ်သို့တော်လည်းသို့တော်လည်းငါဒီအသက်ရှင်နေကြီးငါဒီအသက်ရှင်နေကြီးဘုသူဆိုတော့ငါကြီးကိုယ်တိုင်မရှင်ဘုသူဆိုတော့ငါကြီးကိုယ်တိုင်မရှင်ခရစ်တော်ကြီးငါ၌ရှင်တော်မူ၏ခရစ်တော်ကြီးငါ၌ရှင်တော်မူ၏လူဟောင်းငါခရစ်တော်နဲ့တူသေးပြီခရစ်တော်နဲ့တူသေးပြီလူဟောင်းငါလူဟောင်းငါခရစ်တော်နဲ့တူသေးပြီခရစ်တော်နဲ့တူသေးပြီဒါပေမဲ့ဒါပေမဲ့ကျွန်တော်ရဲ့ဝိညာဉ်ဒီကျွန်တော်ရဲ့ဝိညာဉ်ဒီယေရှုနဲ့တူသေးခြင်းကပြန့်ရှင်းတယ်ယေရှုနဲ့တူသေးခြင်းကပြန့်ရှင်းတယ်ယေရှုနဲ့သူအမြင့်ဆုံးပလင်ပေါ်ချီးမြှောက်ခြင်းခံရတယ်။ယေရှုနဲ့သူအမြင့်ဆုံးပလင်ပေါ်ချီးမြှောက်ခြင်းခံရတယ်။ကျွန်တော်ရဲ့ဝိညာဉ်ကိုကျွန်တော်ရဲ့ဝိညာဉ်ကိုပလင်ပေါ်မှာရှိတဲ့ခရစ်တော်၌ဖျားထည့်ထားသည်။ပလင်ပေါ်မှာရှိတဲ့ခရစ်တော်၌ဖျားထည့်ထားသည်။ဖျားရဲ့သားတော်ယေရှုခရစ်ကိုလည်းဖျားရဲ့သားတော်ယေရှုခရစ်ကိုလည်းကျွန်တော်ဝိညာဉ်ထဲမှာဖျားထည့်ပြီးပြီးပြီးကျွန်တော်ရဲ့ဝိညာဉ်ထဲမှာဖျားထည့်ပြီးမယုံကင်ကထည့်ပေးတာဆိုမယုံကင်ကထည့်ပေးတာစုမတောင်းတက်ခင်ကထည့်ပေးတာစုမတောင်းတက်ခင်ကထည့်ပေးတာစာမဖတ်တက်ခင်ကလည်းထည့်ပေးတာစာမဖတ်တက်ခင်ကထည့်ပေးတာမမွေးခင်ကလည်းထည့်ပေးတာမမွေးခင်ကလည်းထည့်ပေးတာဒီလိုဆိုတရားဟောဆရာပြောတယ်နင်ယုံမှဖြစ်မယ်လို့ခေါ်ရင်မှားတယ်နင်စုတောင်းမှဖြစ်မယ်လို့ဟောရင်မှားတယ်နင်ပညာချင်းမှဖြစ်မယ်လို့ဟောရင်မှားတယ်အားလုံးမှားတယ်အဲ့တော့ကားတိုင်းမှာတည်တဲ့ယေရှုသည်အပြစ်မရှိဘူးအပြစ်ရှိတာကျွန်ုပ်ပဲစိတ်တန်ခံထိုက်တာကျွန်ုပ်ပဲကျင်ချင်းခံထိုက်တာကျွန်ုပ်ပဲငရေကြထိုက်ရလဲကျွန်ုပ်ပဲဒါပေမဲ့ကျွန်တော်ဒီလိုငရေမကြစီခြင်းလို့ကျင်ချင်းမခံရစီခြင်းလို့ကျွန်တော်ရဲ့အာကုတို့အားလုံးကိုအပြစ်မရှိတဲ့ယေရှုရဲ့တွေ့တာခန္ဓာတို့မှာတည်လိုက်တင်ပြီးတော့ယေရှုကကျွန်တော်ကိုစားတည်ခြင်းဖြစ်တယ်ယေရှုငဲကြတာလည်းကျွန်တော်ကိုစားကြခြင်းဖြစ်တယ်ကျွန်တော်ရဲ့အပြစ်ကြွေးသုံးမျိုးကြည်သွားတယ်ယုတ်တဲ့တည်ခြင်းယုတ်တဲ့တည်ခြင်းဝိညာဉ်တည်ခြင်းဝိညာဉ်တည်ခြင်းထာဝရတည်ခြင်းထာဝရတည်ခြင်းတေတံသုံးမျိုးစလုံးကို fully pay အပြည့်ဝပေးဆက်ပါတယ်အဲ့ဒါယုံရင်ဒီတစ်ပိုင်းတော့ဘုရားသခင်ကခရစ်တော်၌ဘုရား၌ဖွဲ့ထားတယ်ဂေါလတဲ3:4ဂေါလတဲ3:4ကျွန်ုပ်ကိုကျွန်ုပ်ကိုခရစ်တော်၌ခရစ်တော်၌ဘုရား၌ဘုရား၌ကောင်းကင်ဘုံ၌ကောင်းကင်ဘုံ၌ဘုရားကွက်ထားလိုက်ဘုရားကွက်ထားလိုက်ဒီလိုဆိုရင်ဒီပိုင်းဒီဘက်ကပြစ်လို့ရင်ဒီဘက်ကဆုံးရှုံးနိုင်လားဆုံးရှုံးနိုင်လားဆုံးရှုံးနိုင်ဒီဘက်ပိုင်းနဲ့ဆုံးရှုံးနိုင်ဒီဘက်ပိုင်းနဲ့ဆုံးရှုံးနိုင်ဒါကွက်ထားလိုက်အလင်းနိုင်ငံထဲမှာဘုရားရဲ့နိုင်ငံထဲမှာခရစ်တော်၌ဒီတစ်ပိုင်းကိုဘာလို့ထားတယ်ဖွဲ့ထားတယ်ဖွဲ့ထားလိုက်ကိုရိုသဲ3:4ကိုရိုသဲ3:4ဒီမှာနှစ်ပိုင်းကျန်စိတ်နဲ့ခန္ဓာကိုဒါတိုင်းမှာတင်ယေရှုငါကိုစားတည်ပြီးလေလို့ယုံကြည်ဖြင့်ဒီစိတ်နဲ့ခန္ဓာတို့ဘုရားခွင့်လွှတ်ခွင့်လွှတ်တယ်ဆိုတာသူ့ရဲ့အပြစ်ကြွေးကိုခြေဖြတ်တာပဲရှိဒါပေမဲ့ယခုနေတဲ့နိုင်ငံပေါင်းနိုင်ငံတကောနိုင်ငံကိုနိုင်ငံ
ดูโซနိုင်ငံดูโซနိုင်ငံအတူလိန်လောက်တဲ့နိုင်ငံတူလိန်လောက်တဲ့နိုင်ငံဒီနှစ်ပိုင်းကြံနေတယ်ဒီနှစ်ပိုင်းကြတော့နေ့တိုင်းနိုင်တိုင်းမိနစ်တိုင်းစက္ကန့်တိုင်းအရာရာတိုင်းကနေဖျားကစက်ကဲမဲဘယ်လိုကဲမလဲဆိုတော့ဒီချင်းကပြန်ရှင်နေယေရှုခရစ်တည်ဖျားဖြစ်တယ်လူလည်းဖြစ်တယ်ဖျားဖြစ်တယ်လူလည်းဖြစ်တယ်ခန်းစင်းကမဟုတ်တဲ့ဖျားရဲ့နိုင်ငံမှာရောခန်းစင်းကမဟုတ်တဲ့ဖျားရဲ့နိုင်ငံမှာခန်းစင်းခံရတဲ့နိုင်ငံမှာရောခန်းစင်းခံရတဲ့နိုင်ငံမှာရောရှိတဲ့အာနာတကူကိုရှိတဲ့အာနာတကူငါရပြီငါရပြီအရာခတ်သိမ်းရရှိတော်ခရစ်တော်ဖျားကိုလူထဲထည့်လိုက်ဘာအတွက်ထည့်တယ်ဆိုတော့လူရဲ့ဝိညာဉ်ထဲကနေစိတ်ထဲကနေခန္ဓာကိုယ်ကနေဖျားဤအတက်ကိုဖျားရဲ့ညံတော်နဲ့ဖျားရဲ့ညံတော်နဲ့ဖျားဤ36ဒုံရ60ဒီဂရီမျိုးလုံးနဲ့ဘုရားရဲ့ဒုံရ60ဒီဂရီမျိုးလုံးနဲ့ဘုရားရဲ့ချစ်ချင်းမေတ္တာနဲ့ဘုရားရဲ့ချစ်ချင်းမေတ္တာနဲ့ဘုရားရဲ့အကိုးနဲ့ဘုရားရဲ့အကိုးနဲ့အချိန်တိုင်းဒီဘေးမျိုးမျိုးအချိန်တိုင်းဒီဘေးမျိုးမျိုးလွတ်အောင်ပြည့်နေလွတ်အောင်ပြည့်နေကျွန်တော်ပြည့်မရှိတော့ခုနကြည့်ဟုတ်လားကျွန်တော်အပြစ်မရှိခွင့်ချင်ရပြီနဲ့ပုံကောင်အပြစ်ကောင်ကြီးရရှိလေတယ်ပပလင်မှာကာမောင်းတဲ့ကောင်ကြီးအပြစ်ကောင်ရန်ကားတဲ့ကောင်ဒီကောင်ကဝင်ကျုံသွားမှာပေါ့ဘာဖြစ်လို့ဆိုသူ့ထဲမှာတတ်နေတာနတ်ဆို့နတ်ဆို့ဖယားသားကိုမုန်းတယ်ဖယားသားကိုမုန်းတဲ့နတ်ဆို့ဟာကိုလူတွေထဲမှာရှိလားရှိတယ်ရှိတော့နှဆူအောင်အဲ့ဒီကောင်ကြီးကိုစတီယာဘင်ဒီဘက်တစ်ဖက်လှည့်လိုက်တာနဲ့ဖုံးစုဒီရတည်သွားမှာပေါ့တော်မဟုတ်ဘူးလားဟုတ်တယ်ကျွန်တော်ဒီမှာကြည်လမ်းလျှောက်နေတယ်ဒီ platform ပေါ်မှာလျှောက်နေတယ်ဒီလမ်းမှန်လျှောက်နေတယ်ဒီပေါ့ပြည့်လည်းမဟုတ်ဘူးတိုင်မဲ့အပြစ်ကောင်ကကိုဝင်ကြုံမှာပေါ့ဟုတ်လားမဟုတ်လားဟုတ်တယ်တင်မတိပဲဖျားတိတယ်တိလို့ဖျားကတင်သေးကိုစီလွတ်တာအသက်ရှင်နေတော့ဖျားအိမ်မငိုက်တတ်တော့ဖျားအိမ်မငိုက်တတ်တော့ဖျားဖျားရဲ့တတိဖျားရဲ့တတိဖျားရဲ့ case cis case ကယူဆိုင်ချင်းဖျားရဲ့360မြင်နိုင်တဲ့မျက်လုံးဖျားရဲ့360ဒီဂရီမြင်တဲ့မြင်လို့360ဒီဂရီမြင်နိုင်တဲ့မြင်လို့ဥဒ္ဒတိုင်းရဲ့ဟိုဘက်ကိုလည်းမြင်တယ်ဥဒ္ဒတိုင်းရဲ့ဟိုဘက်ကိုလည်းမြင်တယ်အမှောင်ထဲကိုလည်းမြင်တယ်အမှောင်ထဲကိုလည်းမြင်တယ်နောက်ဘက်ကိုလည်းမြင်တယ်နောက်ဘက်ကိုလည်းမြင်တယ်ဟိုရှေ့ကိုလည်းမြင်တယ်ဟိုရှေ့ကိုလည်းမြင်တယ်အဲ့ဒီမြင်လုံးနဲ့ဖျားယူဆိုင်တယ်ဖျားရဲ့ချစ်တနာခြင်းနဲ့လေကိုချစ်ပြီးတော့ဖျားရဲ့ပညာဖျားရဲ့တကူနဲ့ဖျားရဲ့အစွမ်းနဲ့ကိုယ်ထဲမှာကိုယ်ထဲမှာကိုယ်ထဲမှာအချိန်တိုင်းရှင်ပေးခြင်းအပြင်အချိန်တိုင်းရှင်ပေးခြင်းအပြင်ဖျားရဲ့အသက်ကိုရှင်ခြင်းအပြင်ဖျားရဲ့အသက်ကိုရှင်ခြင်းအပြင်ကိုယ့်ရဲ့စိတ်နဲ့ခန္ဓာကိုကိုယ့်ရဲ့စိတ်နဲ့ခန္ဓာကိုကယ်နေသည်ကယ်နေသည်ကယ်နီစေကယ်နီစေကယ်နီတို့ကယ်နီတို့စက်ကယ်နီဦးမီစက်ကယ်နီဦးမီအဆုံးရှိတော့အဆုံးရှိတော့နှစ်တရားကြာလဲပဲနှစ်တရားကြာလဲပဲစက်ကယ်နီဦးမှာပဲစက်ကယ်နီ900ကြာလဲ900ကြာလဲစက်ကယ်နီဦးမှာစက်ကယ်နီဦးမှာအင်္ဂလိပ်လိုอ่ะ SAVEDI စက် SAVEDI စက်ဒီတစ်ပိုင်းမယ်ဒီတစ်ပိုင်းမဲ့ဒီတစ်ပိုင်းမဲ့ဒီနှစ်ပိုင်းမပေါင်းဒီနှစ်ပိုင်းကျတော့အင်္ဂလိပ်လိုဒီဒီစစ်စစ်ကယ်နေစေကယ်နေစေကယ်နေစေကယ်နေတဲ့
will be saved. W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 ill be. So in the past tense, then. At the past tense, who don't take the car? Kayan knew. I take you on a KBB. I take you on a KBB. I take you on a KBB. Pia, so tell it. Now let take you on my way. Now let take you on my way. น้องนี่เล็กเกวมาเว้ยน้องนี่เล็กเกวมาเว้ยนี่มะก้าวเล็กเกวมาเว้ยนี่มะก้าวเล็กเกวมาเว้ยนี่มาเล็กเกวมาเว้ยนี่มาเล็กเกวมาเว้ยดีมาพะเนี่ยพะย่ะส่งဖြတ်ပြီးอ่ะဖြစ်လို့ဒီမှာဆက်တယ်နေရတယ်ဒါကြောင့်လို့အဲ့ဒါက past tense နဲ့ဒီဟာကဘာဖြစ်လို့ဆိုရင်ဘုရားဒီမှာဆုံးဖြတ်ထားပြီးသားဖြစ်နေတယ်ဒီလိုဆိုရင်မနာချင်းအောင်မနာချင်းအောင်ဒုက္ခိတမဖြစ်အောင်ဒုက္ခိတမဖြစ်အောင်အချိန်မတန်ခင်မသေးအောင်အချိန်မတန်ခင်မသေးအောင်အသက်တူတူနဲ့မသေးအောင်အသက်တူတူနဲ့မသေးအောင်ကဲနေဒီကဲနေဒီကဲနေဦးမီကဲနေဦးမီအဲ့ဒီနေတိုင်းနေတိုင်းကဲနေဦးမီဥစ္စာကအချိန်မွေးဆုံးဆုံးနေပါလေပါကြောင်ကဲပြီးပြီကဲပြီးရင်ပြီးပြီဘောခုကဲနေတယ်လို့ယုံရင်မှားတယ်လို့တရားမဆရာဒီလိုတင်ထားတာဘူးအခုဆက်ကဲနေတာဘူးမယုံဘူးဆိုရင်မှားတယ်အဲ့ဒီကဲတင်ချင်းဆုံးရှုံးသွားတယ်ဘုရားရဲ့မေတ္တာကိုစော်ကားတာကြည့်တော့ရပါ။အကျိုးတွေစတင်အောင်ကျေ။ဒီမှာဘုရားရဲ့ချစ်ခြင်းမေတ္တာရပ်သွားလား။ရပ်ပါဘူး။ပုံသွားလား။မကုန်ပါဘူး။ယော့သွားလား။မယော့ပါဘူး။နင်မကောင်းလည်းပဲနင့်ကိုချစ်မြတ်ချစ်တယ်။နင်စံစာမဖတ်လည်းချစ်တယ်။စုမတောင်းလည်းချစ်တယ်။လူဝင်မထည့်လည်းချစ်တယ်။ကဲနေဦးမှာပဲကဲနေဦးမှာပဲကဲနေဦးမှာပဲဘေးဒုက္ခပေါင်းစုံကနေဒုက္ခပေါင်းစုံကနေကဲနေမယ်ကဲနေမယ်နတ်ဆိုတဲ့ကိုဖန်မတော်အောင်လည်းကဲမယ်နတ်ဆိုတဲ့ကိုဖန်မတော်အောင်လည်းကဲမယ်ယောဂဆိုတဲ့ထဲမဝင်အောင်လည်းကဲမယ်ယောဂဆိုတဲ့ထဲမဝင်အောင်လည်းကဲမယ်မီးပေးရတဲ့ကဲမင်းမီးပေးရတဲ့ကဲမင်းလေပေးရတဲ့ကဲမင်းလေပေးရတဲ့ကဲမင်းရေပေးရတဲ့ကဲမင်းရေပေးရတဲ့ကဲမင်းတေပေးရတဲ့ကဲမင်းတေပေးရတဲ့ကဲမင်းနေတိုင်းအချိန်တိုင်းတမဟုတ်ချင်းကဲမင်းနေတိုင်းအချိန်တိုင်းတမဟုတ်ချင်းကဲမင်း instant salvation instant salvation အဲ့ဒီ instant salvation ဟာတင်းယုံကြည်ခြင်းလွဲတာ ਨੇ ဆုံးရှုံးပါတင့်ရဲ့ယုံကြည်ခြင်းကတင့်ရဲ့ယုံကြည်ခြင်းကိုတင်ပြယုံထားတော့ဘုရားယုံတာမဟုတ်တာဘာဖြစ်လို့လဲဆိုတရားဟောစရာယုံပါလို့ပြောတာတော့ဘုရားကိုယုံခိုင်းတာမဟုတ်ဘူးကောင်းတဲ့မှာတိထားတဲ့စံစာကိုပြန်ယုံခိုင်းတာနင်းကောင်းတဲ့နင်းစိတ်ထဲမှာတိထားတဲ့စံစာတိတ်တိတ်လေးပဲဟာညံ့ညံ့လေးပဲဟာဘုရားလောက်တာအများကြီးဘုရားကိုယုံတာမှမဟုတ်တာကောင်းတဲ့အချမ်းစာကိုယုံတာဘုရားကိုယုံတာဘိုးမဟုတ်တာအဲ့ဒါကြောင့်လို့အဲ့ဒီတည်တင်ခြင်းခရိယာများစွာဆုံးရှုံးသွားအသက်တူတူနဲ့တည်ရအချိန်မတန်နဲ့တည်တယ်အဲ့ဒီအချိန်မတန်နဲ့တည်ရင်ဒီကဲတင်ခြင်းဆုံးရှုံးသွားတာဒီမကဘေးနေတဲ့ဘုရားကြော်ရတယ်အသက်ပါတပြန်ရဲ့ပါသွားတာနှစ်ခုစလုံးဆုံးရှုံးသွားဘာဖြစ်လို့ဆိုဒီဩစာကနေအသက်ရှင်နေတာစင်ပါယခုဒီကမ္ဘာလောကမှာရှိနေစင်ပါရှိပြီပေးနေတယ်ပေးနေတယ်ပေးနေတဲ့ဟာကြီးကိုတေသွားတာနဲ့ကြောက်ရက်သွားတယ်ဒီဘက်နဲ့ဖက်တေသွားတာနဲ့ဒီဥစ္စာပေးလို့မရတော့ဘာကြောင့်လဲဆိုဖျားဒီဥစ္စာပေးနေတဲ့ခါကျတော့ဒီတုပ်ခုထဲမှာထည့်ဒီဝိညာဉ်ထဲမှာစိတ်ထဲမှာခန္ဓာထဲမှာထည့်ပေးနေတာထည့်ပေးရုံမကောက်တော့ဒီ
ပိုင်နေမြည်ချမ်းစိုက်ထားတဲ့အတီးနာမွေးထားတဲ့တရိတ်ဆန်ထဲကိုပါထည့်ပြတာအဲ့ဒါကိုအနောက်နိုင်ငံမှာ transformation ကိုခေါ်တာ transformation ဘာခေါ်လဲ transformationအဲ့တော့ကျွန်တော်ဒီလောက်ရတဲ့10နှစ်ကျော်တည်းက transformation ဆိုတဲ့ဗီဒီယိုခွေအများကြီးလာဝါတီမလာဆိုတဲ့နိုင်ငံနော်ကောင်အမေရိကတိုင်မှာဝါတီမလာဆိုတဲ့နိုင်ငံလမ်းပေါ်လျှောက်သွားအာဆိုင်တိုင်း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 အကျယ်ကြီးပဲဗီဒီယိုဖွင့်ထားတယ်ဆိုင်တိုင်းဆိုင်တိုင်းရတော့ဖွင့်ထားတဲ့ review ကဘုရားရဲ့ကေတင်ခြင်းဘုရားရဲ့ချစ်ခြင်းဘုရားရဲ့ပုံမြခြင်းအကြောင်းတွေ့နေတဲ့ဒီချင်းဒီတည်နေပဲစိုင်းတိုင်းပဲဝါတီမလာတန်နိုင်ငံလုံးဘယ်ရွာပဲတွားဘယ်မြို့ပဲတွားအဲ့ဒီဝါတီမလာနိုင်ငံအဲ့ဒီလိုဖြစ်သွားတယ်ရွာတစ်ရွာနေစားဖြစ်တယ်အဲ့ဒီရွာမှာရှိတဲ့လူဆိုရင်ဟင်းကြီးရဲ့ဆိုရင်မြို့မှာတော့ဝယ်မုံဝယ်စားမယ်ဆိုမြို့မှာတော့ဝယ်ကျက်ပဲဝက်စားမယ်ဆိုမြို့မှာတော့ဝယ်ဒီရွာဒီရွာလူတွေကခရစ်တော်နဲ့တီးတော့ဟာအဲ့ဒီရွာမှာစိုက်ပျိုးတဲ့ဟင်းကြီးရင်းရွက်ကလေးဝါတီမလာတနိုင်ငံလုံးကြွေးမကုန်နိုင်ဒီပါတော့ပုံတော့တရွာနဲ့အဲ့ဒီလိုမှကြက်ပွေးပြန်ရင်လည်းဟာတနိုင်ငံလုံးထုတ်ရောက်မကုန်နိုင်ဒီပရောက်လာအဲ့ဒီတရွာထဲနဲ့စဖြစ်တာတခါတည်းတရွာကြီးတရွာတစ်မြို့ကြီးတစ်မြို့ခါကြောင်းနေကုန်တော့အခုအဲ့ဒီဂွာတီမလာမြို့ထဲကိုလမ်းလျှောက်လိုက်တယ်လမ်းပေါ်လျှောက်လိုက်ဆိုင်တိုင်းဆိုင်တိုင်းမှာဖွင့်ထားတဲ့ရေဒီယိုပဲဖွင့်ဖွင့်ကက်ဆက်ပဲဖွင့်ဖွင့်တီဗီပဲဖွင့်ဖွင့်ဆိုနေတဲ့ဒီချင်းကယေရှုပြန်ကဲတယ်ယေရှုပြန်ကောင်းတယ်အဲ့ဒီအကြောင်းပဲဖြစ်ခရစ်တော်မတည်တဲ့လူခါရှာရှာဖြစ်သွားတယ်တပြီလုံးလူမျိုးတစ်မျိုးလုံးအဲ့ဒီအကြောင်းကို transformation ဆိုတဲ့ကောင်းစင်တဲ့ဗီဒီယိုရိုက်ကမ္ဘာလုံးဖြတ်အဲ့ဒီနိုင်ငံအဖြစ်ပြီးတဲ့နောက်တခြားနိုင်ငံမှာလည်းဒါမျိုးဆက်ဖြစ်လူเทมาพยาเยจัวว่าแต่ဝင်လာညီညီကြီးတွေပဲဝင်လာတယ်အဲ့ဒီညီကြီးอ่ะအရင်တော့မှာပုံမထုတ်နိုင်ဟင်းကြီးတွေတော့မထုတ်နိုင်စားတော့ပုံမထုတ်နိုင်ဒါပေမဲ့ဒီเทကိုพยาเยจัวว่าแต่ဝင်တဲ့ခါမှာသူတို့ပိုင်တဲ့ရွာတရွာလုံးမှာရှိတဲ့မြေကွက်အလုံးဟာจัวว่าတဲ့မြေဖြစ်သွားတယ်ဟုတ်လားအာမင်အပြင်ဆိုင်မလားအတီးတီးတယ်ဘာငွားမွေးမလားစိတ်မွေးမလားကြက်မွေးမလားအိုးပွားမှာပွားပဲအတီးတီးတယ်ဒါပါလေဆိုတော့ကျွယ်ဝတဲ့အဲ့ဒီဖျားရဲ့ကျွယ်ဝတဲ့အဲဟာလူကိုပေးရုံသာမကဒီလူပိုင်နဲ့ချမ်းဒီလူပိုင်နဲ့ညည်းဒီလူပိုင်နဲ့အတီးပဲဒီလူပိုင်နဲ့အလုတ်သမားဒီလူပိုင်နဲ့တာသမီးဒီလူပိုင်နဲ့စီပွားရေးအားလုံးကအဲ့ဒီခရရဲ့ကျွဲဝချင်းနဲ့ကျွဲဝသွားတယ်အမေဒါတော့ဒီနှစ်ဖက်အသက်ရှင်နေတုံးပေးတာဒီနှစ်ခုတေတာနဲ့ရပြားရပ်သွားနှစ်ပြန်ဆုံးရှုံးနှစ်ပြန်ဆုံးရှုံးဒီဘက်ကinstant service ရှုံရှုံဘလို့ခညာရဲ့မူမနာမတည်တဲ့အတက်နဲ့ဆုံရှုံပါကျွဲဝရတဲ့အတက်ဆုံရှုံတပြန့်နဲ့ဆုံရှုံအဲ့ဒါဖျားကျန်းစာရင်းမှာပြောပြီးပြီဆုံရှုံနိုင်တဲ့ကေတင်ချင်းဆုံရှုံနိုင်တဲ့ထောက်ရတဲ့ဆိုတာဖျားဤအတက်နဲ့ခရီးဤရှင်ပေးခြင်းခ
ဘုရားဤရှင်ပေးခြင်းကိုအင်္ဂလိပ်လိုမှတ် organic salvation organic salvation အေး organic salvation organic salvation organic salvation ဆိုတာမိနစ်တိုင်းစက္ကန့်တိုင်းအချိန်တိုင်းဘုရားရဲ့အတန်နဲ့လူထဲမှာရှင်ပေးခြင်းဖြစ်တယ်လားဒီဘက်ကဟာဒီမှာကြည့်ဒီဝိညာဉ်တည်တဲ့ဖြစ်တင်ခြင်းကိုအင်္ဂလိပ်လိုမှတ် judicial salvation judicial salvation judicial salvation ဘုရားဖွင့်ချထားတာเนาะ judicial salvation ဆိုတရားဥပဒေနဲ့အညီတရားဥပဒေနဲ့အညီတရားရဲ့တောင်းဆိုချက်တိုင်းဘုရားရဲ့တောင်းဆိုချက်တိုင်းအပြစ်လွတ်တော်သူကိုပြစ်ဒဏ်စီရမည်အပြစ်ကျူးလွန်သောသူကိုတေဒံပေးရမည်တေဒံသုံးမျိုးပေးရမည်တရားဥပဒေရဲ့တောင်းဆိုချက်တွင်ဘုရားကပဲအဲ့ဒီတောင်းဆိုချက်ကိုစပ်ပြီးသွားတယ်။ဒါတော့ကစပ်ပြီးသွားတယ်။စပ်ပြီးသွားရင်ဒီတပိုင်းတော့လွတ်သွားတယ်။ကြည့်။အဲ့တော့ဒီကယ်တင်ခြင်းဆိုတာဒီဘက်တပိုင်းကိုပြောတာ။ဒီ organic salvation ဆိုတာဒီအပိုင်းကိုပြောတာ။ကယ်တင်ခြင်းနှမျိုးကယ်တင်ခြင်းနှမျိုးတူလား တူ။ရောလို့ရလား။ရောย้อนไล่ตินเปรโลอัตเสินတော့မလဲบาจ่องเลยสู้ย้อนไล่တဲ့အတွက်ကြောင့်တင်ကကျန်းစာဖတ်လိုက်တယ်ဆုံးရှုံးနိုင်နေတော့တည်တင်ချင်းနောက်တစ်ခုဖက်ကြောင့်တည်တင်ချင်းမဆုံးရှုံးနိုင်ဘူးเนาะလို့ထပ်ပြောပြန်တော့မခွဲခြားတတ်တော့ဒီစကားနှစ်ခုကကျန်းစာထဲမှာရှိတယ်တည်တင်ဆုံးရှုံးနိုင်ရင်လို့လည်းပြောတယ်တည်တင်ချင်းမဆုံးရှုံးနိုင်ဘူးလည်းပြောတယ်နှစ်ခုစလုံးမှန်တယ်နော်မှန်တယ်။နင်မှားတယ်ငါမှန်တယ်ညင်းတဲ့လူတွေမှားတယ်။အလုံးမှားတယ်။ဘာဖြစ်လို့လဲဆိုရင်အခုညင်းခုံနဲ့ဂိုင်းကနာဒီဘက်တစ်ဖက်နေတာတစ်ဖက်ခိုးဘက်နေတာတစ်ဖက်နင်မှားတာငါမှန်တယ်အဲ့ဒါညင်းနေကြဂိုင်းကနာရ။ဟုတ်လား။ကဲခါဝရတဲ့ဖျားပြောတယ်နှမျိုးရှိတယ်မဆုံးရှုံးနိုင်တဲ့ထာဝရအတ္တကုဆုံးရှုံးနိုင်တဲ့ထာဝရအတ္တတူလားတဲပြီးမှပေးတဲ့ထာဝရအတ္တကုယခုရှိဒီလောကမှာရှင်နေစေအချိန်မှာပေးနေတဲ့ထာဝရအတ္တကုတူလားတူပေးတဲ့အချိန်တူလားတူပေးတဲ့ဤတူလားတူမတူကဲဒါလည်းကုသွားတော့ကတောရဲ့ကားရင်ချင်းရောက်ရင်ဖရချင်းရမယ်ထာဝရတက်ရမယ်ထာဝရတက်ရမယ်အဲ့ဒီရတဲ့ထာဝရတက်ဆိုတာတည်ပြီးမှရမယ်လူဤရုတ်တက်ဒီရုပ်တဲ့ဒီမှာရဒီကားတိုင်းမှာငါကိုငါကိုကိုလဲဝတ်တိုင်းမှာကိုရဲ့ငါကိုတင်ထားခဲ့ကိုရဲ့ဇာတိဒီငါဒီငါဒီဥစ္စာငါဒီလိုဟောင်းကိုငါခေါ်အဲ့ငါကိုဒီမှာတင်ထားခဲ့တင်ထားခဲ့ရင်ဒီဝိညာဉ်ကဖြစ်တော်နဲ့ဒီဒီထဲသွားလို့ရဟုတ်ပြီလားဟုတ်ပြီလားရဒီမှာပြမယ်ဟုတ်ဒီပုံကိုပြပြီဒီပုံကတောင်းစင်ဒီမှာကြည့်ဒီကနေဒီကိုဝိညာဉ်
摩西阿信，第干的第五文言。约书亚记。มาดูดีมาลายเท่าระเตียระยกเตลุยเตดีกันดีเจ็บสักวาระกันขยาขยาตะเคียนยีโมอุมนามิตีเตะขยาตะเคียนยีขยาตะเคียนยีเจวะโดเตะเจวะโดเตะดูละนิยามดูကားတိုင်းမတူဘူးဒီကားတိုင်းကကိုတရားမဲ့နေရာမှာကိုကိုစားရရှိနေတာဒီမှာတရားမဲ့နေရာမှာငါမတာတီးပြီးပြီးဆိုငါမတာတီးပြီးအတိတ်မှာကြာနေခဲ့အတိတ်မှာကြာနေခဲ့ပြီအတိတ်တို့နောက်တို့အဟောင်းတို့လဲ့ရင်မတူတဲ့နဲ့ရောတူတဲ့နဲ့ရောဖြစ်ဘူးခဲ့ရာတို့ဖြစ်ဘူးခဲ့ရာတို့လဲ့ရင်လဲ့ရင်မတူတဲ့နဲ့ရောတူတဲ့နဲ့ရောဘုရားကကိုယ်ကိုရှေ့တို့ဘုရားကကိုယ်ရှေ့တို့အထက်တို့အထက်တို့ပို့ဆောင်နေတာပို့ဆောင်နေတာဒီမှာကြည့်ဒီပေါ့ဝင်ဝင်ချင်းရှိတဲ့ကားတိုင်းကခရစ်တော်ရဲ့ကားတိုင်းဖရားရဲ့အင်တော်တော်ဝါမှာရှိတဲ့ကားတိုင်းကကိုလဝါကားတိုင်းကိုလဝါကားတိုင်းကိုလဝါကားတိုင်းမှာကိုရဲ့ငါကိုနေ့တိုင်းကိုလဝါကားတိုင်းမှာနေ့ပေနေ့တေးပြီနေ့တေးပြီငါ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 တေးပြီအဲ့လိုညပေပြီးမှခရစ်တော်နောက်တူလိုက်လို့ရကဲငါတေးရမည်လို့ပြောရင်ငါတေးရမည်ပါလေငါတေးရမည်လို့ပြောရင်ငါတေးပါလေလောကရဲ့မြင့်တော်ကငါတေးသွားပြီးပြီလို့ယုံရင်မှားပြန်ရောခရိယန်ကြီးဘာမှားတယ်လဲဆိုတော့မသိအခုတတိမသိလေခိုင်ငင်းတော့ရှိတယ်နာဦးမယ်သူတို့မကြည့်စန်းစာကပြောတယ်ငါတေးပြီနေတိုင်းနေတိုင်းငါတေးပြီလို့မာမာကိတော်နောက်လိုက်ကိတော်နောက်လိုက်ငါတေးပြီငါတေးပြီငါဒီခရစ်တော်နဲ့တူလက်မကတိုင်းမှာတေးပြီငါဒီခရစ်တော်နဲ့တူလက်မကတိုင်းမှာတေးပြီသို့တော်တက်ရှင်နေဤသို့တော်တက်ရှင်နေဤသို့တော်ဆုတော်ငါဒီကိုယ်တိုင်းရှင်သို့တော်ငါဒီကိုယ်တိုင်းရှင်ခရစ်တော်ကြီးငါနဲ့ရှင်တော်မူဤခရစ်တော်ကြီးငါနဲ့ရှင်တော်မူဤငါထရားညချစ်နေတာဟာငါထရားညချစ်နေတာခရစ်တော်ဖြစ်တယ်ခရစ်တော်ဖြစ်တယ်ငါရဲ့စိတ်နှလုံးသားနဲ့လူမျိုးတကာကိုချစ်နေတာဟာငါရဲ့စိတ်နှလုံးသားနဲ့လူမျိုးတကာကိုချစ်နေတာခရစ်တော်ဖြစ်ပြီခရစ်တော်ဖြစ်ပြီကျွန်တို့ရဲ့မျက်စိကနေကျွန်တို့ရဲ့မျက်စိကနေလူတွေကို group နာနဲ့ကြည့်တာဟာလူတွေကို group နာနဲ့ကြည့်တာဟာခရစ်တော်ဖြစ်ပြီခရစ်တော်ဖြစ်ပြီကျွန်တော်ရဲ့မျက်စိကနေကျွန်တော်ရဲ့မျက်စိကနေလူတွေကိုနှမျောတတ်တဲ့စိတ်နဲ့ကြည့်နေတာဟာလူတွေကိုနှမျောတတ်တဲ့စိတ်နဲ့ခရစ်တော်ဖြစ်သည်ခရစ်တော်ဖြစ်သည်ကျွန်ုပ်ရဲ့နာကနေကျွန်တော်ရဲ့နာကနေစိတ်ပြည့်ညီယူတော့သူရဲ့ညီယူတာကိုစိတ်ရှိရှိနဲ့နားထောင်တော့သူသည်စိတ်ပြည့်ရှိနေတဲ့ကျွန်တော်ရဲ့နာကနေခရစ်တော်ဖြစ်သည်ခရစ်တော်ဖြစ်သည်ငါမဟုတ်ဘူးငါမဟုတ်ဘူးကျွန်ုပ်ရဲ့နှုတ်ပစက်ကနေနှုတ်ပစက်ကနေဖယားသခင်ရဲ့တစ္ဆာစကားပြောနေတော့သူသည်ဖယားသခင်ရဲ့တစ္ဆာစကားပြောနေတော့သူသည်ခရစ်တော်ဖြစ်သည်ခရစ်တော်ဖြစ်သည်ငါမဟုတ်ငါမဟုတ်နာစိတ်နှလုံးထဲကနေနာစိတ်နှလုံးထဲကနေဆက်ရှင်နေတော့သူသည်ဆက်ရှင်နေတော့သူသည်ခရစ်တော်ဖြစ်သည်ခရစ်တော်ဖြစ်သည်ငါမဟုတ်ငါမဟုတ်အဲ့ဒါတစ္ဆာစကားဖြစ်ကဲအခုကားတိုက်တည်ရင်ဘာကတင်ချင်းဆုံးရှုံးပါလေ Organic Salvation ဆုံးရှုံးပါလေInstant salvation, social value. Hayaya, joy, what a deba, social value.
何必啦？何必？你讲没录呀？你讲没录呀？松胸来着不咯？那么松胸哦，就那不容易用气的，哎哩，哎那用气些不容易，慢干到用气些，不都乱的不？哎那苦些，哎个。对啊，别妙面是，别心沙的的，别娘是的，别平娘是。ดูรีลูยัดหนักบอมาฮักมาบาลัวไอ้ดวงมากับสินสารป้ามามาพันสิงกินอ่ะป้ามามาลูกกินอ่ะยอมยินยันสิจูสินสารเลยจูมินเลยจูตีเลยจูสีมันเลยจูดินเจาะเลยโจตินตรีเปโจตินยวยกโจตินสีมังคาแขบ้ามาไม่รู้ว่าดิวมาพันสิงอ่ะดิคนน่ะเปียวเลยโจตินสีมังโจตินยวยเฉโจตินสีสีมังคาแขอิงนี่รู้ predestination foresight foreknowledge จอมีเนี่ยจอมีเนี่ยจอติเลยจอติเลยจอยวยกับเปยวยกับเปจอสีมังคับเวเปจอสีมังคับเวจอติงติเซจอติงติเซเดี๋ยวเดี๋ยวสีกูนามีเนติมวยเมยกุติเตเมยกุเลติมาเมยเลติลวยเมยเลติยวยเฉมาเลติบายวยเมสระเลติบาญิเปเมสระติลูไดลูไดตริสังอสะก็คิดตะมาส่งดูรีวูดูแลไปเบเรสู้ดูแลไปเบเรดูแลสวายวยเช็คไปเบเรสินซาตาอองยันปิญญาเบเรสินซาตาอองยันปิญญาเบเรส่งเพ็ดตัดสีเดส่งเพ็ดตัดสีเดดูได้ดูได้กฎบัวอันใดชินรู้ได้ยากได้ได้กฎบัวได้ชินรู้ได้ยากพญาเนี่ยตบอตุชินได้ยากพญาเนี่ยตบอตุชินได้ยากพญาเนี่ยตบอไม่ตุชินได้ยากพญาเนี่ยตบอไม่ตุชินได้ยากพญาบดุโกมาอาตมาไม่อยู่อาตมาไม่อยู่ไม่ตุยสอนกูไม่ตุยสอนกูไม่สวยกูไม่สวยกูอติอาตมาเลยไม่รู้อติอาตมาเลยไม่รู้เตยาเตพยาဖြစ်တဲ့အတွက်ကြောင့်တရားတရားဖြစ်တဲ့အတွက်ကြောင့်တရားဖြစ်ပေတရားဖြစ်ပေတရားနဲ့အညီပဲတရားနဲ့အညီပဲအလုံးလုံးညံ့တာမလိုက်ညံ့တာမလိုက်ဆူမဆောင်ဆူမဆောင်လက်မဆောင်လက်မဆောင်လူစီကလက်မယူဘူးလူစီကလက်မယူဘူးလူကိုအရင်ဥစားပေးလူကိုအရင်ဥစားပေးရွေးခွင့်ပေးတယ်ရွေးခွင့်ပေးညှင့်ပယ်ခွင့်ပေးတယ်ညှင့်ပယ်ခွင့်ပေးတယ်လူရဲ့ရွေးချယ်ဆုံးဖြတ်ချက်အတိုင်းလူရဲ့ရွေးချယ်ဆုံးဖြတ်ချက်အတိုင်း
ဘုရားသခင်ကဘုရားသခင်ကလူမမွေးခင်ကကြိုတည်တာလူမမွေးခင်ကကြိုတည်တာသူမဆုံးဖြတ်ခင်ကသူပါလုပ်နေဆိုကြိုမြင်ပြီးတာယခုပဲလုံနေပြီတကယ်တော့ယခုပဲလုံနေပြီတကယ်တော့ကြိုမြင်တယ်ကြိုမြင်တယ်အဲ့ဒီကြိုမြင်တဲ့ညံတော်နဲ့ကြိုမြင်တဲ့ညံတော်သူ့ရဲ့ရွေးချယ်ဆုံးဖြတ်ချက်တန်းရွေးချယ်ဆုံးဖြတ်ချက်တန်းသူကခရီးရဲ့ရွေးချယ်ကိုခရီးရဲ့ရွေးချယ်ကိုဖျားကိုလည်းရွေးတယ်ဆိုရင်ဖျားကိုလည်းရွေးတယ်ဆိုရင်ဖျားရဲ့ရွေချက်ကိုလည်းရွေးရင်ဖျားရဲ့ရွေချက်ကိုလည်းရွေးရင်သူ့ကိုဖျားရွေးတယ်သူ့ကိုဖျားရွေးတယ်ရွေးပြီးတော့ခရစ်တော်၌ခရစ်တော်၌ဝတ်ထားလိုက်ဝတ်ထားလိုက်ခရစ်တော်ဆိုတာထာဝရရှင်နဲ့ခရစ်တော်ဆိုတာထာဝရရှင်နဲ့ဘုရားသခင်ရဲ့ရွယ်ချက်စီမံကိန်းလေဘုရားသခင်ရဲ့ရွယ်ချက်စီမံကိန်းလေသာဝရတည်တဲ့ရွယ်ချက်ဖြစ်တယ်သာဝရတည်တဲ့ရွယ်ချက်ဖြစ်တယ်ဘယ်သူမှချက်လို့ညာဘယ်သူမှချက်လို့ညာဒီမနော်ဒီတပိုင်းပဲရွေးလာမှတ်ထားတင့်ကိုဖျားအလုံးရွေးတယ်လို့ပြောရင်မှားတယ်။ကျမ်းစာထဲမှာပြောပြီးငါဒီခရစ်တော်နဲ့တူလက်ဝကနိုင်မတည်ပြီးတိုးတော်လည်းအသက်ရှင်နေသူတို့ဆိုတော့ငါဒီကိုယ်တိုင်မရှိခရစ်တော်ညာနဲ့ရှင်တော်မူပြီးဆိုတာဒီအပိုင်းကိုပြောတာဒီအမှာပါအခုကျမ်းစာဖတ်ပြီးတော့ကြိုက်တဲ့ခရိယံသွားမိဒီဟာပါလားမပါလားသူမသိဘူးตัวจันทร์สาเรยุบอย่างพญาสุรุได้อธิบดีตัวนี้ดีแบบกูเปียวยินพญาสุรุได้อธิบดีตัวนี้ดีแบบกับเปียวยินอังกฤษโนอะบาดังนั้นพญาสุรุได้อธิบดีตัวนี้จันทร์สาเรที่ดีแบบจรตัวโนโนโนGod, no, the Father. Tua, abjangan tidi. Dibeka, tepeta tidi. Tepeta tidi. Dibet, alamisi. Ji, tecasi be. จันสาโกตีได้ตัวตะเพ็ดตะตีพยาเนี่ยตีจวนจินสระอัปยานันตีได้ตามมันใส่ขွဲชะลุยล่ะสกาပြောไล่กันเนี่ยขွဲชะลุยล่ะจันสาอาจารย์ပြောนี่ตะล่ะพยาอาจารย์ပြောนี่ตะล่ะตันตีကျမ်းစာကြောင်းပြောပြောဖျားကြောင်းပြောပြောဖျားမလို့ချင်းလူရဲ့အကူအညီကိုဖျားလူကိုမလို့အပ်တယ်ကဲသာကားနဲ့အကူရှိမတူရလမ်းဘူးဒါကတိတ်ခတဲ့ကားနဲ့တိတ်ကိုယ်လည်းဝါကတန်ကပစ္စုပန်ခရစ်တော်လည်းဝါကတန်ကကရမီကုမတွေ့ပြပြပါကိုယ်လည်းဝါကတန်ကကိုယ်လည်းဝါကတန်ကလူရဲ့စိတ်နှလုံးထဲမှာလူရဲ့အထဲမှာရှိအဲ့ဒီငါ့ကိုဒီမှာတင်ဖို့ဖျားထက်တာနေရာမတူအချိန်မတူတကူမတူဒီမှာအင်္ဂလိပ်လိုမှတ်နှစ်ခုပဲရှိတယ် Power of the blood Power of the blood Power of the cross Power of the cross ပါဝါနှစ်ခုရှိတယ် Power of the blood ဆိုတာ SINS SINS ဆိုတာဒုစရိုက်တစ်ပြည့်အလုံးကိုစေချောခွင့်လွတ်တယ်
အတိတ်ပစ္စုပ္ပန်အနာဂတ်မှာအတိတ်ပစ္စုပ္ပန်အနာဂတ်မှာကျူးလွန်သမျှဖြစ်အားလုံးကိုကျူးလွန်သမျှဖြစ်အားလုံးကိုရည်ရွှဲသွေးနဲ့ရည်ရွှဲသွေးနဲ့စေကျော်ရခွင့်လွတ်တဲ့စေကျော်ရခွင့်လွတ်တဲ့ဒါပေမဲ့နော်အဲ့ဒီဟာဟောနေတဲ့လူကိုယ်တိုင်မသိတာ SIN ဆိုတာအပြစ်ဆိုတာနှမျိုးပဲရှိတယ်အပြစ်ဆိုတာနှမျိုးပဲရှိတယ်ယေရှုရဲ့သွေးကယေရှုရဲ့သွေးက SIN ကိုမချင်ဖြစ်နိုင် SIN ဆိုတာအပြစ်ကော SIN ဆိုတာအပြစ်ကောအပြစ်ကောအပြစ်တာငါ SIN ဆိုတာ SIN ဆိုတာအပြစ်ကောငါသွေးနဲ့ဘလောက်စီစီပြန်ပြန်နှစ်ပါတာဒီရွှေသွေးကဒူးစိုက်ကိုစီကြောတာအပြစ်ကောင်ကိုစီကြောတာအပြစ်ကောင်ကိုကားစင်တင်တပ်ဖို့ပဲကောင်းနေဒီကောင်ကိုကားစင်တင်တပ်ဖို့ပဲကောင်းနေကြိုက်တဲ့ကြံတတ်ဖို့မင်းအလွယ်ပဲပြောအပြစ်နှမျိုးပဲရှိတယ်။စံချုပ်ကြီးစောက်ထဲမှာကြည့်။လူမှာယောဂနှမျိုးပဲရှိတယ်။ယောဂနှမျိုးပဲရှိတယ်။ဘုရားမှာကုထုံနှမျိုးပဲရှိတယ်။ဘုရားမှာကုထုံနှမျိုးပဲရှိတယ်။ Two kinds of remedy. Two kinds of remedy. ကုထုံနှမျိုးပဲရှိတယ်။ကုထုံနှမျိုးပဲရှိတယ်။ဘုရားမှာစီးနှစ်ခွက်ပဲရှိတယ်။ဘုရားမှာစီးနှစ်ခွက်ပဲရှိတယ်။အသွေးတော်တကူအသွေးတော်တကူဒူးဆက်ပြအားလုံးကိုစီကြောတယ်ဒူးဆက်ပြအားလုံးကိုစီကြောတယ်အတိတ်ပစ္စုံဝါနာကမှကျူးလွန်မဲ့ပြအားလုံးကိုအသွေးတော်နဲ့ရည်ရွှဲသွေးနဲ့စီကြောတယ်အတိတ်ပစ္စုံဝါနာကမှကျူးလွန်မဲ့ပြအားလုံးကိုရည်ရွှဲသွေးနဲ့စီကြောတယ်လူမာယောဂနှမျိုးပဲရှိလူမာယောဂနှမျိုးပဲရှိရဲ့ဒူးဆက်ကျူးလွန်လာရဲ့ဒူးဆက်ကျူးလွန်လာရဲ့တမ်မဲ့လွန်ကျူးတမ်မဲ့လွန်ကျူးတမ်မဲ့လွန်ကျူးကိလေသာတမ်မဲ့လွန်ကျူးကိလေသာတမ်မဲ့လွန်ကျူးအပြစ်ကောင်အပြစ်ကောင်အပြစ်ကောင်ကိုအပြစ်တကူအပြစ်တကူအပြစ်ပြီးစားအပြစ်ပြီးစားအဲအဲ့ဒီဥစ္စာငါငါအဲ့ဒါကအာဂမ်ယောနိစင်တတာအာဂမ်ယောနိစင်တတာအာဒမ်ယောဆိုတာတပ်ဖို့ပဲကောင်းနေအာဒမ်ယောဆိုတာတပ်ဖို့ပဲကောင်းနေအာဒမ်ယောဆိုတာတပ်ဖြစ်ဖို့ပဲကောင်းနေအာဒမ်ယောဆိုတာတပ်ဖြစ်ဖို့ပဲကောင်းနေအဲ့ဒါကားတိုင်းတကူကနေတိုင်းနေတိုင်းကားတိုင်းတကူနဲ့တတ်ခရမစီးနှစ်ခွက်ပဲရှိတယ်လူမှာယောဂနှမျိုးပဲရှိတယ်ကွာယောဂနှမျိုးပဲရှိတယ်တက်နာနှမျိုးပဲရှိတယ်ဆေးကလည်းအခွက်ပဲရှိတယ်အဲ့တော့အခုရန်ကူတွေဘောရန်ကူဆိုတာအင်္ဂလိပ်လို꽌ရန်ကူဘာခေါ်လဲ꽌꽌အဲ့ဒီရန်ကူကခရီးရန်ယူအသွေးတော်ယုံအသွေးတော်ယုံအသွေးတော်ယုံမပြောတော့ကျွန်တော်အမေရိကန်ကြီးရောက်တော့ဘာမှပြခရီးရန်ကြီးရဲ့ကားပေါ်တက်လိုက်တယ်ယေရှုသွေးတော်နဲ့ကားကိုဖုံးဖို့ပါကြီးကားပေါ်မှာထိုင်နေတဲ့ယေရှုရဲ့သွေးတော်နဲ့ဖုံးဖို့ပါကြီးဒီကားတစ်စီးစီးတဲ့ဒီတိုင်မှာဟိုကားတစ်စီးစီးတဲ့ဒီတိုင်မှာဟိုကားတစ်စီးစီးတဲ့ဒီတိုင်မှာသူတို့ရဲ့ဆူတောင်းချက်အလုံးအတူတူသူတို့ရဲ့ယုံကြည်ချက်အလုံးအတူတူသူစဉ်းစားပြီးနာမှာဖြတ်သွားနေတဲ့ကားတွေများတယ်ယေရှုရဲ့သွေးတော်နဲ့ဖုံးဖို့ပါကြီးမပြောဘူးသူတို့ဖျားမကြည့်ရှိဘူးလားကြည့်ရှုတယ်သူတို့ဖျားကြည့်မဆိုင်ဘူးလားယူဆိုင်တယ်သူတို့ဖျားမကွက်ကားဘူးလားကွက်ကားတယ်ကွက်ကားတာပဲဘယ်ခရိယန်ဒီရတ်ပစ္စကန်ကြီးယေရှုရဲ့သွေးတော်နဲ့ဖုံးဖို့ပါကြီးပြီးရင်သူကပြောလိုက်ဦးမယ်ငါယုံကြည်ခြင်းကြောင့်ငါဆုတောင်းတာမှန်လို့ငါပစ္စကန်ကြွတာမှန်လို့ငါပစ္စကန်ယေရှုနာမတုံးလို့လုပ်ပြရအောင်ကျွန်တော်နားထောင်ကျွန်တော်နားထောင်လို့ကျွန်တော်အပြစ်မလို့မေဘုရားကကျွန်တော်ပြောတယ်ဘုရားကပြောတယ်က
မရလို့ ਆ တယ်တတိခါလိုက်တတိခါလိုက်ငါတို့ဖျားကောင်းနေပဲပြောတယ်ငါတို့ဖျားကောင်းနေပဲပြောတယ်ငါတို့ဖျားငါတို့ဥပွက်တာငါတို့ဖျားငါတို့ဥပွက်တာအဲ့တော့ကျွန်တော်တို့ကကိုဖျားမပွက်ကြတော့ဘူးလို့ဖြစ်ငါတို့ဖျားငါတို့ခွင့်လို့ကျွန်တော်တို့ခွင့်တော့မခွင့်လို့တလို့ဖြစ်သွားတော့ငါတို့ပေါင်ခါလိုက်သူပြောမှကျွန်တော်ကသဘောပေါက်သူကခရိယမဟုတ်ဘူးလေခရိယမဟုတ်တဲ့သူကခရိယရဲ့တက်တီခံချက်နားထောင်တော့ကန္နကန်သူ့အတွက်မပါဘူးလို့ဖြစ်ကျွန်တော်ကစဉ်းစားတော့ဟုတ်တာပဲကြည့်လို့ပြောတာကျွန်တော်အစတော့ခရိယနေတက်တီခံချက်မှားတယ်လို့ကျွန်တော်မမြင်ဘူးဘာဖြစ်လို့ဆိုကျွန်တော်ကခရိယဖြစ်နေတော့ကျွန်တော်ကဒီဘက်ကပါနေတာဒါပေမဲ့ဟိုဘက်ကလူကနောက်ထောင်ချင်မှုရဲ့ဒီဖြစ်ရတဲ့တက်တခါကြွားနေတာကြည့်ရတယ်။ဘာဖြစ်လို့လဲလို့ကျွန်တော်မေးကြည့်တော့စဉ်းစားကြည့်ရတယ်။ငါတို့ဖျားငါတို့ကောင်းချီပေးတာငါတို့ဖျားငါတို့ကယ်တာငါတို့ဖျားငါတို့ခွင့်လွှတ်တာငါတို့ဖျားချစ်ငါတို့ချစ်တာဆိုကျွန်တော်တို့မပါတော့ဘူး။ဟုတ်တာပဲ။ तू ပြောတော့မှပဲကျွန်တော်ပေါက်တတိခံပုံကဟုတ်ကုန်ဟုတ်တယ်ကိုကိုကိုမှားတယ်ဆိုတာဘသူမှမမြင်နိုင်ဘူးကျွန်တော်လည်းမမြင်ဘူးပဲသူပြောပြမှာကျွန်တော်မှားမှန်တည်သွားတယ်ကဲအပြစ်ပဲမျိုးလေမျိုးမျိုးကုထုံးပူလာမျိုးမျိုးခရီးရနေရဒီအပြစ်ကိုလည်းရည်ရွှဲတွေးနေစီကြောခွင့်တော့ပြီပြီလို့ယုံရင်မာရလူယုံတဲ့အတိုင်းဖျားလုံမလုပ်ပါဆိုလူယုံတဲ့အတိုင်းဖျားလုံမလုပ်ပါလူစုတောင်းတဲ့အတိုင်းလည်းဖျားမလုပ်ပါလူစုတောင်းတဲ့အတိုင်းလည်းဖျားလုံမလုပ်ပါဖျားလုံးပေးထားတာဒီနှမျိုးပဲရှိတဲ့ဥစ္စာကြီးကိုဘယ်တော့ထက်လို့လဲဖျားဒီနှမျိုးကိုကုနီးနှမျိုးပဲတုံးထားတာဖះပြောတဲ့စကားမှလေအဲ့တော့တဘောကြည့်လိုက်ပြီးသွားအရင်တော့ငါယုံထားတာမှားတယ်လို့ဝန်ခံလိုက်ပြီးသွားတဲ့ကိစ္စပဲဘာမှမဖြစ်အခုတည်းကညင်ချင်တော့မယ်ကားရမှာရရှိတဲ့ပြီးတော့ဒီဟာလျော့တောင်းတွဲတော်နဲ့စီပြီးပါလိမ့်မယ်ဟောက်မှာဟုတ်တာစံစာကြည့်လို့မပြောပဲဒီဥစ္စာကယေရှုကတခါတေးဖို့ပဲလို့လေနှစ်ခုနှစ်ထောင်မှရှိတဲ့အပြစ်သားအလုံးအတွက်ယေရှုဟာတခါတည်းတခါလည်းတည်ဖို့လိုတာဒီတခါပဲတွေးတော်မလို့လေဒါနဲ့ဒီငါဆိုတဲ့အပြစ်ကောင်ကတော့ဖေးတယ်နေတိုင်းနေတိုင်းအချိန်တိုင်းအချိန်တိုင်းနေတိုင်းစက္ကန့်တိုင်းတည်းဒီတည်းဒီအပြစ်ကောင်တည်ကောင်ငါငါခေတ္တနဲ့တူခေတ္တနဲ့တူလေဝကလိုက်မှာလေဝကလိုက်မှာတေဘီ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 အပြစ်ကောင်ငါပြစ်ကောင်ငါယေရှုနဲ့တူယေရှုနဲ့တူဂါလိုက်မှာဂါလိုက်မှာတေဘီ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 ဂျန်စာကပြောတဲ့တေဘီဘုရားဟောစရာပြောတဲ့တရားမယ်လို့ပြောဘူးပါတယ်ပါတယ်တရားမယ်လို့ပြောရင်ပါတယ်တရားမယ်လို့ပြောရင်ပါတယ်အတိတ်တော့အတည်ပြီးသွားပြီဒါကြောင့်မလို့အခုနေတိုင်းတည်ဆရာမလို့ဘူးလို့ပြောရင်ရောပါတယ်ခမာပါဗျာတရားဟောဆရာမှားတာတရားဟောဆရာမှားတာနေ့အတိတ်တော့ငါတည်ပြီးပြီလို့ယုံထားလိုက်အခုနေတိုင်းနေတိုင်းတည်ပြီးလို့တင်တဲ့ဆရာမှားတယ်လို့အခုပမာတပြီလုံးကကျွန်တော်စန့်ကျင်လို့သူကလောက်တာလေစန့်ကျင်လေးလေးစန့်ကျင်လေးလေးသူမတိတာသူကဖျားကိုစန့်ကျင်နေတာရှင်ပေါ်လူကခရိယန်တွေကိုလိုက်တတ်သူကခရိယန်တွေမှားတယ်ဆိုပြီးတော့လိုက်တတ်တာယေရှုနဲ့တွေ့တော့ဒုတ်ချုံကိုနင်းချီတော့တဲ့ကံကဘုရင်ပဲနာမှာပေါ့မဟုတ်ဘူးလားဟုတ်တယ်အဲ့ဒါရှင်ပေါ်လူကဒုတ်ချုံကိုချီတော့တဲ့ကံနေတာခရစ်တော်သူချီတော့တဲ့ကံနေဆိုသူမသိရှင်ပေါ်လူအခုဒီခရိယန်တွေရောပါသူဖယားကိုပြမှာဘာကြောင့်လဲဆိုကျွန်တော်အမြင်ကလေးကျွန်တော်က
ဓမ္မတရားတရားမှမကောင်းဘူးတရားမှမမှန်ဘူးလို့ကျွန်တော်ပြောတဲ့အတွက်ကြောင့်ကျွန်တော်စစ်ဆိုပြီးတော့အခုကျွန်တော်ထုတ်တမဆာဦးကိုလည်းသူတို့ကမားတယ်သူတို့ကပြန်လုပ်တာဓမ္မတိမတရားမှမကောင်းဘူးဆိုတာဘယ်သူပြောတယ်လဲဘုရားဘုရားကဘာပေါ်မှာဓမ္မတိမတရားမှမမှန်ဘူးဆိုတာဘယ်သူပြောတယ်ဘုရားဘုရားပဲလူမျိုးရေးကောင်းဆောင်ပြောမလားဘာသာရေးကောင်းဆောင်ပြောမလားနိုင်ငံရေးကောင်းဆောင်ပြောမလားဘာပဲပြောပြောတရားမှမကောင်းတရားမှမမှန်ဘုရားပြောတာဘုရားပြောတာဘုရားပြောတဲ့စကားဟာတစ္ဆာစကားဖြစ်တယ်ဒီမဟုတ်ဘူးလို့ညင်းတင်ဒုက္ခကိုကြောက်တယ်လို့ပဲတင်မဲနာကဲတခြားနေရာမှာတော့ကျွန်တော်တည်ခြင်းနှမျိုးပြောပြင် Killing Power တည်စီတဲ့တကုတ်တည်စီတဲ့တကုတ်နှမျိုးရှိတယ်နှမျိုးရှိတယ်ဒီစီရက်ကိုဒီစီရက်ကိုနှမျိုးရှိတယ်မျိုးရှိတယ်နံပါတ်1နံပါတ်1နတ်ဆူစ်နတ်ဆူစီမာနတ်ဆူစီမာဒီစီရက်ကိုရှိတယ်ဒီစီရက်ကိုရှိတယ်လူကိုမဖန်ဆင်းခင်ကလူကိုမဖန်ဆင်းခင်ကနတ်ဆူရဲ့ဒီစီရက်ကိုကနတ်ဆူရဲ့ဒီစီရက်ကိုကလူလာတတ်မင်းဆိုတာဘုရားကြုံမြင်ပြီလားဘုရားကြုံမြင်ပြီလားဘုရားကြုံမြင်ပြီလားကြိုတိပြီလားကြိုတိပြီလားဘယ်လားဘယ်လားဘယ်ရက်ဘယ်ရက်ဘယ်နေ့ဘယ်နေ့ဘယ်စက္ကမဘယ်စက္ကမဘယ်တစ်ပင်နာဟုဘယ်တစ်ပင်နာဟုဧဝကတ်သွားတယ်ဧဝတယောက်တည်းရှိတဲ့ခါမှာဧဝတယောက်တည်းရှိတဲ့ခါသူအနာကိုဘသူကတ်လာမယ်သူအနာကိုကတ်လာမယ်ဘာပြောမယ်ဘာပြောမယ်ဘာလိမ့်မယ်ဘာလိမ့်မယ်ဘာလုပ်မယ်ဆိုတာဘာလုပ်မယ်ဆိုတာဘုရားကြိုမြင်ပြီလားဘုရားကြိုမြင်ပြီလားကြိုတိပြီလားကြိုတိပြီလားဒါကြောင့်ဒါကြောင့်သူတို့မြောက်ပြောတာကဟိုအပင်ရဲ့ဒီကိုသွားမစားနဲ့စားတဲ့နေ့မှာဤကံအမှန်တည်လိမ့်အဲ့ဒီKilling power ကိုသူတို့ထဲကိုတွင်းလိုက်မယ်ဆိုတာဖျားတိ။ဒါပေမဲ့လူတွေကမသိဘူး။ခကြပြောတယ်။ကဘာပေါ်မှာရှိရှိသမျှပင်အားလုံးရဲ့တီဟာဘဝမှာရှိရှိအားလုံးရဲ့တီဟာစားလို့ကောင်းတယ်။စားလို့ကောင်းတယ်။စားဖို့ဖန်ဆင်းထားတယ်။စားဖို့ဖန်ဆင်းထားတယ်။ကောင်းမြတ်တဲ့ဖျားကကောင်းမြတ်တဲ့ဖျားကကောင်းတာပဲစဉ်းစားတယ်ကောင်းတာပဲစဉ်းစားတယ်ကောင်းမြတ်နဲ့ဖျားဖန်ဆင်းတာထားသည်မြတ်ကောင်းမြတ်နဲ့ဖျားဖန်ဆင်းတာမြတ်ကောင်းတာကြီးတယ်ကောင်းတာကြီးတယ်ဖျားတန်ရှင်းတယ်ဖျားတန်ရှင်းတယ်တန်ရှင်းတယ်ဖျားတန်ရှင်းတယ်ဖျားဖန်ဆင်းထားသည်မြတ်ဖန်ဆင်းထားသည်မြတ်တန်ရှင်းတယ်တန်ရှင်းတယ်ဖျားထာဝရရှင်ထာဝရရှင်ထာဝရရှင်နဲ့ဖျားထာဝရရှင်နဲ့ဖျားဖန်ဆင်းထားသည်မြတ်ဖန်ဆင်းထားသည်မြတ်ဟာဝရရှင်စီဘုဟာဝရရှင်စီဘုဖန်ဆင်းထားတယ်ဖန်ဆင်းထားတယ်ဒီလိုဆိုရင်ကျွန်တော်မြင်တယ်ဘုရားဖန်ဆင်းထားတဲ့ဘယ်ပင်ဘယ်ရွက်ဘယ်ခောက်ဘယ်ပွင့်ဘယ်ဤဘယ်မြင့်ထဲမှာအစစ်ရှိတယ်လေဘယ်ပင်မှမရှိရှိလားရှိကဘာပေါ်မှာအပင်တပင်တလီမြအရွက်တရွက်မြအပွင့်တပွင့်မြအတီးတီးမြအမြင့်တခုမှအစိမ့်ရှိအဲ့ဒါကျွန်တော် YouTube ထဲမှာဝင်ခဲ့ပြီလားကိုပါကိုရှာနာထောက်အပြင်ကနေ as killing power daisy တော့စိတ်လာတွင်းမယ်ဆိုတာဘုရားကြိုတည်လားကြိုတည်အဲ့ဒီအစိတ်ကိုဘယ်ကနေဘယ်လိုဘုသူ့ထဲတွင်းမယ်ဆိုတာဘုရားကြိုတည်ပြီလားဒါပေမဲ့ဘုရားစိတ်မဟုတ်ဘူးအကြောင်းလေ precaution
ဘာလို့လဲဂျိုတင်ခွဲကားလာတယ်ဘာလို့လဲဂျိုတင်ခွဲကားလာတယ်ဂျိုတင်ကန်တပီတာဂျိုတင်ကန်တထားပြီးသားနင်ချက်ချင်းတော့ချက်ဖယားရဲ့ထာဝရကျန်စီပြတ်နိုင်လားဖယားရဲ့ထာဝရကျန်စီပြတ်နိုင်လားဖယားရစီချင်းရဲ့ထာဝရအသက်ပြတ်နိုင်လားမပြတ်နိုင်ဘူးဆိုတာဖယားဂျိုတင်လားမစိုးရင်ဗျာဖြစ်လို့လဲဆိုသူမပုံကံခင်ခဲ့သူပုံကံရဲ့ဆိုဂျိုတီလို့ဂျိုတင်ကန်တတ်ထားတယ်အဲ့တော့ဧဝတေကိုတည်ခြင်းဝင်သွားတယ်ဧဝကအလိန်ခံရတယ်တည်ခြင်းဝင်သွားတယ်အာဒံကအလိန်မခံရအောင်အာဒံအလိန်မခံရအောင်အာဒံအလိန်မခံရအောင်ဆိုတာမှတ်တာအလိန်ခံရတာဧဝအဲ့တော့တည်ခြင်းကဘုသူ့ခဲကိုအရင်ဝင်တယ်ဧဝဧဝခဲကိုဝင်သွားတယ်ဧဝတေကိုဝင်သွားတော့အာဒံတနည်းကနေကြာလာတော့ဟာကိုတုံလုံးကြီးဖြစ်အစတော့ကဧဝကိုတုံလုံးမဟုတ်ဘူးဖယားရဲ့ဘုံ glory အတည်ရင်းနဲ့ခေါင်းထားဝတ်ထားဖယားဝတ်ထားပြီလားဒါပေမဲ့အာဒံပြန်လာတော့ဟာကိုတုံလုံးကြီးဖြစ်နော်ဒီကွာတည်စီတဲ့ဒီသူကစာအဲ့တော့သူကိုဒီတန်းပြစ်မထားစီချင်လို့အာဒံအလေးဧဝပေးလိုက်တာကိုယူစားတော့အာဒံကတည်သွားတယ်အာဒံတည်ပြီးတော့အာဒံထဲကိုဝင်သွားတဲ့အေးစီတဲ့တကူဟာဒီကဘာမြည်ကြီးထဲကိုလည်းဝင်သွားတယ်မြည်ကြီးအောင်မှရှိတဲ့ဓာတ်တုတွေတန်တွေခြေဝါးတွေအလူမီနီယံတွေအားလုံးထဲကိုလည်းဝင်သွားတယ်ကြောက်ခဲကြောက်တုံးတွေထဲလည်းဝင်သွားတယ်ကျက်ပင်ထဲလည်းဝင်သွားတယ်ဒရိစံထဲလည်းဝင်သွားတယ်အဲ့ဒါအမေမတည်နိုင်တဲ့တစ်ပင်မတည်နိုင်တဲ့ဒရိစံဒီပါတီကုန်အဲ့ဒါကြိုပြောထားတာဘာဖြစ်လို့လဲဆိုတော့ခဏညူဒီမီတခြားမယုံကြည်သူရမီးဂျင်းစီရမီးတယ်ဟုတ်ပါတယ်ဒီတော့ဒီစီကိုတည်တယ်ဆိုကျွန်တော်လက်ခံပါမယ်။ဘယ်နည်းမှာပရိစ္ဆာန်ကပြုလို့တစ်ပင်ကပြုလို့ဒါကြောင့်ဒီလိုမျိုးတော့မဖြစ်တတ်တော့ကျွန်တော်ပြန်ပြောပြတယ်ဒီစီကပြန်ပြောပြတော့ကျွန်တော်ဟာဒီချက်ကတို့စီရီတခါမှမပြောဘူးမဖြစ်တော့ဘူးမဖြစ်တော့ဘူးပြန်ယူပါတရားတော့ဂျူပြောထားပါချင်းအဲ့ဒါနဲ့အခုဆိုတော့ကျွန်တော်တစ်ခါလဲဂျူပြောလိုက်အဲ့ဒီနတ်ဆွေတီစီတဲ့ကူကပါဘူးတီစီတယ်ဆိုဖျားဖန်ဆင်းထားတဲ့အသက်ရှိအလုံးဖျားဖန်ဆင်းထားတဲ့ကောင်းမြတ်တော့အရာအလုံးဖျားဖန်ဆင်းထားတဲ့ကောင်းမြတ်တော့အရာအလုံးအဲ့ဒီဟာအလုံးတီစီဟုတ်ပြီလားအတူပေါက်ပြောရင်16မျိုးနတ်ဆွေတည်ခြင်းတကူဝင်သွားတဲ့16မျိုးဘုရားဖမ်းပြီးတော့ယေရှုထဲမှာထည့်လိုက်ရဲ့ဟုတ်ပြီနော်ဟုတ်လားဟုတ်ကဲ့အတူပေါက်ပြောမယ်ယူတွေကယေရှုကိုအပြစ်ရှိတယ်လို့ဆွဆွဲပြောတယ်ကိုတတ်တယ်တတ်လိုက်ရင်ယေရှုရဲ့တသက်ပဲတည်ပါတတ်တယ်ယုံတဲ့ဘာတကူပဲတည်တယ်ယုံတဲ့လူတွေကယေရှုကိုစီရင်လို့တတ်လိုက်ရင်ယေရှုကယုံတဲ့တကူပဲတည်ဂျန်နမျိုးမတည်ဂျန်နမျိုးမတည်ရင်ဖယားရဲ့ရွေချက်မအောင်မြင်ဘူးဖယားရဲ့ရွေချက်မအောင်မြင်ဘူးအဲ့တော့ဖယားလူတွေကယေရှုကအပြစ်ရှိတယ်လို့ဆွဆွဲပြီးတတ်တယ်အဖအထွက်ထားတယ်သူတို့လုပ်ရင်ဘာပဲတည်မလဲယုတ်တဲ့ယုတ်တဲ့တတ်ပဲတ
ေးမှာပဲတတ်စီတားတော့ပြီးတတ်လိုက်မကဲဘူးသူတို့ကမနေ့9နိုင်မှတတ်တယ်12နိုင်မှပြီးသွားတယ်အဲ့တော့ယေရှုတည်တော့အပြစ်ရှိတာရှိဘူးအပြစ်မရှိပဲတည်တဲ့အကြောင်းသူကတိုးအပြစ်တည်တယ်လို့ခေါ်တယ်အဲ့တော့မှသူ့ရဲ့သွေးကိုခရစ်တော်ရဲ့ဝိညာဉ်ကယူပြီးတော့ကောင်းကင်ဘုံတရားထအမြင့်ဆုံးပြင်ပေါ်မှာရှိတဲ့ပြင်တက်တာပေါ်မှာသွားချမ်းရတယ်။အဲ့ဒီတော့မှအပြစ်သားရဲ့အပြစ်ကိုဖုံးစီကြော်လို့ရတယ်။သူတို့ကတတ်ပြီးမှဒီနှစ်ပိုင်းတည်ခြင်းနှစ်ခုအတွက်ဖျားကရာသူကြီးမင်းအဖဖျားကရာသူကြီးမင်းအဖဖျားကတရားသူကြီးမင်းတားတော်ကတရားခန်တရားခန်ဘာကတရားခန်တရှိနောဝိညာဉ်တော်ကမောဆွဲဆွဲဆွဆွဲသူပါလို့လက်တင်တယ်တရားဆွဲတယ်တရားလို့တရားလို့တရားဆွဲတယ်လူတရားဆွဲတရားလို့တရားလို့အေးအဲ့တော့တန်ရှင်သောဝိညာဉ်တော်ကတည့်ရလို့ပြန်လို့ပါတယ်။လို့ပြီးတော့မှအဲ့ဒီအဖြစ်ပကောင်းနေတည်ခြင်းစိုးအားလို့ဖန်ပြီးတော့မှယေရှုကထည့်လိုက်တယ်။တေထိုက်တော်သူဂျိန်အပ်တော်သူ16မျိုးကိုဖန်ပြီးတော့မှယေရှုကထည့်လိုက်တယ်။ဟုတ်လား။အဲ့တော့အပြစ်ရှိတဲ့ယေရှုကအပြစ်ရှိသွားတာပေါ့။ဟုတ်ပြီလားအပြစ်မရှိတဲ့ယေရှုအပြစ်ရှိသွားရင်စိတ်အပြစ်တည်တယ်အဲ့တော့မှအဖဖျားကသေဒါစီရင်လိုက်တယ်ဘာလို့လဲသေဒါစီရင်လိုက်တယ်အဖစီကခီးလီပါဝါထည့်လိုက်တယ်ခီးလီပါဝါထည့်လိုက်တယ်ဖျားရဲ့ဖျားရဲ့အသက်ကြီးဖျားရဲ့အသက်ကြီးအလင်းတကောအလင်းတကောအလင်းတကိုးအလင်းတကိုးရှင်ကျင်တကိုးရှင်ကျင်တကိုးဖယားမတကိုးနှမျိုးရှိတယ်ဖယားမတကိုးနှမျိုးရှိတယ်ရှင်စီတာနဲ့တိတ်စီတာရှင်စီတာနဲ့တိတ်စီတာဖယားမတကိုးနှမျိုးရှိတယ်ဖယားမတကိုးနှမျိုးရှိတယ်ရှင်စီတာနဲ့တိတ်စီတယ်ရှင်စီတာနဲ့တိတ်စီတယ် living power killing power living power killing power ဖယားစီမတကိုးနှမျိုးရှိတယ်Living power and killing power. Living power and killing power. Sin se let go and taste let go. Sin se let go and taste let go. Aku, sedwe bu, in tema yoga po piang. A lin tema twi lai. A lin yang jang, yoga po wa ti wa. Yoga po ti la, a lin jang. Sit nyamari, jenaru li la de kacharo.ยีดวินดิแท้ก็ยีกูตั้วขับพี่รอโยคะปูสิอ่ะโยคะปูမျိုးစုံအများကြီးရှိတယ်ဒါပေမဲ့တာကိတ္တမှာတောက်ရေကန်ရှိတယ်တာကိတ္တမှာတောက်ရေကန်ဆိုရင်ဖုန်နေကြာတယ်တနေ့လုံးဖုန်နေကြာတယ်ငှက်တွေပြန်သွားရင်လည်းချီပါချသွားတယ်အဲ့ဒီမြို့ဝကျွန်းပေါ်မှာတောက်ရေကန်တောက်ရေကန်တောက်ရေကန်တွေထဲမှာရှိတဲ့ยีကိုตั้วอยู่စစ်ကြိုင်နေတန်ရှင်ယောဂဘူမကွာတန်ရှင်ဘာကြောင့်လဲမေယျာမေယျာအလင်းကြောင့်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 အလင်းကဘာတကိုးလဲခေလီခေလီ power အလင်းကဘာတကိုးရှိတယ်ခေလီ power အလင်းကဘာတကိုးလဲခေလီ powerKilling power. Hayaya killing power ka. Lugu dukha pire yoga pugu tisire. Sole. Hayaya killing power ka. Hayaya killing power ka. Naswe killing power ku tisire. Naswe killing power ku tisire.นัสโซดีกบาปูมาแท้ไล่ได้อสิทธิ์ดิอสิทธิ์ดิ16မျိုးစလုံးကိုนัสโซดีกบาปูมาแท้ไล่ได้อสิทธิ์ดิ16မျိုးကိုพญาเยกีลิงปาวาฉิแท้ไปไล่ได้พญาเยกีลิงปาวาฉิแท้ไล่ได้ดาสุยินดีกีลิงปาวา2မျိုးตุล่ะตุตุล่ะ
三姐妹三姐妹那所有的麒麟宝宝的那所有的麒麟宝宝的还要听潘心怎么样心多样呀潘心多样心多样呀高多样呀不高多样呀不骗死的骗死的那得那得啊得多些的得多些的Ya siya kini bawa ga. Ya siya kini bawa ga. Nasue kini bawa ku cipta de. Nasue kini bawa ku cipta de. Nasue siya amin la cincin yang ku cipta de. Nasue siya amin la cincin yang ku cipta de. Coba apa mak kini bawa benam yosi de. Nam yo. Coba apa mak kini bawa benam yosi de. Nam yo. Dula. Sos.배기린바와배가나들에서라오지마두부아친요두라마두부마두부알로워두라마두부마두부피야레레노피야빠레노피야빅빠레두마잔시그네야두바잔시메서디비다두바마블루킹야두바롱메서디비다แต่เมื่อพยาสู้ยิงนะสู้ยิงมาสู้ยิงพยามาอภิชิตใช่ไหมมีอะไรสิเดี๋ยวเจ้าเสียมีอะไรสิเดี๋ยวเจ้าเสียจังสัตว์โอโลมาวิโยทิสิเดี๋ยวทุกที่คริสต์เออสาวโตมาเป็นลูกยิ่งThe ultimate paradox. Christ is the ultimate paradox. Satchawala kabama kripto du tema sanjimbe namyo salonshi. Sanjimbe namyo salonshi. Sanjimbe namyo salonshi.第四日的歌，第四日的歌，新四日的歌，新四日的歌，第四日的歌，第四日的歌，新四日的歌，新四日的歌。快呀嘛，这歌能有戏的，快呀嘛，歌能有戏的。快呀耶，第四日的歌呢，那是为第四日的歌读啦。读。录掉第一，快呀，录罗江录表演。拜。哈。ตู่พันธุ์เนี่ยลูตู่ฉิดะลูแล้วเปล่าดิเดดีลูเตราพะยะลูรอลูเตียฮอเสียฮ้อยิงมาเดมาเดลูเตียเตยิงตู่กูพะยะขอตวาบีลูฮ้อยิงมาเดมาเดบะตู่กูมาพะยะตีบ่ลูสิอะตีกองกูบ่ขอกูอะกูศีลนี่ตรงติ้นกูขอนี่ล่ะจ้างหยังจ้างไม่จ้างหยังนอกจักกว่าดาเวอะตีกองมาขอกูลูเดียวตีไหนตีไหนพยาขอเลยขอเลยลูย้อยมาเลยมาเลยบาผิดรู้เลยสุดรู้ว่าเลยมีจักผิดตัวเลยชินชินเดียวเนี่ยเพียมีตีสุดหรออะกองทรงเนี่ยตีหมดเนี่ยตีหมดเนี่ยตีหมดสุดตัวเส้นซาเส้นซาเส้นซาငါပဲလူနှစ်သိမ့်ရမယ်ဆိုတော့ तू စဉ်းစားပြီးတော့မှ तू ကလာပြောတာအဲ့တော့မှအိမ်နိုင်အိမ်နိုင်မသားပေါ်ရင် तू ဖိတ်တော့ဆရာကြီးနှစ်သိမ့်တရားလေးလာဟောပါဦးဘာဖြစ်လို့လဲဟိုမသားတော့က तू ကနှစ်သိမ့်စကားပေါ်သွားတာတိတ်ကောင်းတာเยจาเมดูเราตัวต้องกินบ่มยอกอ๋อเตยหอบสุต้องเห็นเนี่ยอ๋อวลีต้องกินบ่มเรายอกตัวได้กันฉิเดลูกของจ้าตัวตัวสุต้องเลยอีมาดิปะสัตตมุดาปะสัตเนี่ยเปตุกูมาตีกูเพียงอยู่สิตีเรตีเรสระพยาขอเรสระมาพยามขอตีเรสระนัสุตะสิญญาจะเสะโอละตะโคดีโคดีโคจิงโคจิงตัจฉิงตัจฉิงเคสีจิงกาลาไดเคสีจิงกาลาไดตะโคอยู่เลยสาตัน
သူ့ကို destroyer လို့လည်းခေါ်တယ်အဖြတ်သမားအဖြတ်သမား deceiver deceiver အတုအလိန်လောက်တာအတုအလိန်လောက်တယ်အတုအလိန်လောက်တယ်မဟုတ်ကိုအဟုတ်လို့ပြောတယ်မဟုတ်ကိုမဟုတ်လို့ပြောတယ်အဟုတ်ကိုမဟုတ်လို့ပြောတယ်မဟုတ်ကိုမဟုတ်လို့ပြောတယ်ဒီမှာမူတာကြီးဖာမူတာကြီးဖာနတ်ဆိုးကလူကိုလိမ့်တာလူတွေတေတိုင်းတေတိုင်းတေတိုင်းဖျားခေါ်သွားပြီးကောင်းကင်ဘုံရောက်သွားပြီးဖျားခေါ်သွားပြီးကောင်းကင်ဘုံရောက်သွားပြီးရှိရှိသမျှလူတွေအားလုံးကိုသူကပဲကောင်းကင်ဘုံပို့တာကြားတယ်အဲ့ဒါလူတွေကအဲ့ဒီဆရာကြီးကိုပဲယုံဒီဆရာကြီးကိုပဲပြန်ဟောစီခြင်းဖြစ်သွားဖျားကိုအားမကိုတတ်တော့အခုကြိုပြောတယ်နော်တည်ပြီးမှတော့ကောင်းကင်ဘုံရောက်ဖို့အဲ့ဒီဆရာကြီးခေါ်ပြီးတော့ဆူတောင်းခိုင်းလဲကောင်းကင်ဘုံမရောက်ဘူးဟောခိုင်းလဲကောင်းကင်ဘုံမရောက်နိုင်သူဟောလို့ရောက်တာမဟုတ်သူဆူတောင်းပြီးလို့ရောက်တာမဟုတ်ဒီမှာကြည့် Healing Power နှမျိုးရှိအရာရဲ့ healing power ကတအားပြင်းတာတအားပြင်းတော့ဒီဘက်က healing power က power of darkness power of darkness power of light power of light အမှောင်တကိုးနဲ့အလင်းတကိုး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 အမှောင်တကိုးကတည်စီတဲ့တကိုးအမှောင်တကိုးကတည်စီတဲ့တကိုးအလင်းတကိုးကရှင်စီတဲ့တကိုးအလင်းတကိုးကရှင်စီတဲ့တကိုး equal မဟုတ်ဘူးတကိုးဒီ force နှစ်ခုဒီ power နှစ်ခုဟာညီလားညီဘူးမညီဘူးအလင်းဝင်ရင်ညီဘူးအမှောင်ပြေးတယ်အမှောင်ပြေးတယ်အလင်းဝင်ရင်အမှောင်ပြေးတယ်အမှောင်ပြေးတယ်အမှောင်ပြေးတယ်ဘသူပိုတကိုးကြည့်တယ်အလင်းပိုတကိုးကြည့်တယ်အလင်းပိုတကိုးကြည့်တယ်ဖျားရဲ့ဘူကပို၍ပို၍နတ်ဆိုးတဲ့အစာပေါင်းတင်တံကပူကြီးရဲ့အဲ့တော့ဖျားရဲ့ဘူဟာတည်စီတိုင်းနဲ့ရှင်စီတိုင်းအဲ့ဒီတန့်ရှင်းတဲ့ဖျားကိုနာကိုလူကန့်ရင်တည်ရောဒါဆိုဖျားမှာတကူပဲနှမျိုးလေနှမျိုးနှမျိုးဖျားမှာတကူပဲနှမျိုးလေနှမျိုးနှမျိုးတည်စီတဲ့တကူနဲ့ရှင်စီတယ်။ဒါပေမဲ့ဖျားရဲ့တည်စီတဲ့တကူနဲ့နတ်ဆွေတည်စီတဲ့တကူတူလားလုံးဝလုံးဝလုံးဝမတူတာ။ဘယ်လိုမတူတယ်လဲဆိုတော့ဖျားမြင်တဲ့အတိုင်းမြင်ဖျားပြောတဲ့အတိုင်းပြောဖျားမြင်တဲ့အတိုင်းမြင်ဖျားပြောတဲ့အတိုင်းပြောဖျားခွဲခြားတဲ့အတိုင်းခွဲခြားတဲ့အတိုင်းအဲ့ဒါပြင်ရရှိ။နတ်ဆွေတကူကတောင်းတာမှမရောက်ဖြစ်စီတယ်ဖျားရှင်စီတဲ့အရာကိုသူကတည်စီတယ်။ဒါပေမဲ့ဖျားရဲ့တည်စီတဲ့တကူကယန်ဒူရဲ့တကူဖြစ်စီတယ်။ယန်ဒူရဲ့ poison ကိုချိဖက်တယ်။နတ်ဆိုးစီကထဲလိုက်တဲ့အစိတ်တောက်ဒီကဘာထဲကိုဝင်သွားတဲ့အခါမှာအဲ့ဒီအစိတ်တောက်အလုံးကိုဖျားစီကတည်စီတဲ့တကူနဲ့ချိဖက်လိုက်တာဖြစ်တယ်။ဒါကျန်းစာကပြောတာနော်ဒီလိုဆိုရင်ဖယားရဲ့တည်စီတဲ့တကိုယ်ဒီဖယားရဲ့တည်စီတဲ့တကိုယ်ဒီဖယားဖန်ဆင်းထားတဲ့အသက်ရှင်သောအရာကိုမတည်စီဖယားဖန်ဆင်းထားတဲ့အသက်ရှင်သောအရာကိုဖယားစီကတည်စီတဲ့တကိုယ်ဒီဖယားစီကတည်စီတဲ့တကိုယ်ဒီဖယားဖန်ဆင်းထားတဲ့ကောင်းသောအရာကိုမဖြတ်စည်းစေနိုင်ဖယားဖန်ဆင်းထားတဲ့ကောင်းသောအရာကိုမဖြတ်စည်းစေနိုင်ဖျားစီကတည်စီတဲ့တကိုယ်ဒီဖျားစီကတည်စီတဲ့တကိုယ်ဒီဖျားစီကထွက်တဲ့ကောင်းတဲ့အရာကိုမတည်စီနိုင်ဖျားစီကထွက်တဲ့ကောင်းတဲ့အရာကိုမတည်စီနိုင်ခွဲခြားတတ်တဲ့လူကမင်းများရှိအဲ့တော့ကျမ်းစာကိုဖတ်ရင်အခုကျွန်တော်ဒီ၃ရက်တွန်းခွဲခြားတဲ့နည်းအတိုင်းခွဲခြားကိုင်းကနာယုံကြည်ချက်ကိုစွန့်ပလိုက်တော့အမိုက်ပုံနေစွန့်ပလိုက်တော့
จะไปมาตรงไปมาการขณะใดมาจะไปมาดีจีจะเสียมาดีจีได้ดีไหมมาเนี่ยพยาบาลลงว่ามาเอาพยาบาลลงว่ามาเอาเบตงมาเลยมาเนี่ยเบตงมาเลยมาเลยมาเก็บเราเนี่ยเบตงมามาเนี่ยอามีแต่สิชะยมทัตตาพยาบาลมีแต่สิชะยมทัตตาพยาบาลลูสรามยมยาลูสรามยมยาย่าบีล่ะยิสุเตยิสุเคลียจะโดนอิเตพิดียิสุเคลียจะโดนอิเตพิดียิสุเคลียตีจิมมังโกเอาเนี่ยเตฮะยิสุเคลียตีจิมมังโกเอาเนี่ยเตฮะจะโนยอัตตชินยาผิดเดจะโนยอัตตชินยาผิดเดจะโนโกอัตตชินซิเดจะโนโกอัตตชินซิเดยิสุคริยะตะหายิสุคริยะตะหาอัจโนยะอสะอะสะเลยဖြစ်တယ်อัจโนยะอสะอะสะเลยยิสุคริยะติจิมะရှင်เนตะหายิสุคริยะติจิมะရှင်เนตะหาจโนยะอะหายะตะเลยဖြစ်တယ်จโนยะอะหายะตะเลยဖြစ်တယ်ยิสุคริยะติจิมะเปลี่ยนရှင်เนตะหายิสุคริยะติจิมะเปลี่ยนရှင်เนตะหาจโนยะนิสินอะตะရှင်ยาဖြစ်တယ်จโนยะนิสินยิสุคริยะจโนยะญาณปัญญาဖြစ်တယ်ยิสุคริยะจโนยะญาณปัญญาဖြစ်တယ်ยิสุคริยะจโนยะสวัญญัตติဖြစ်တယ်ยิสุคริยะจโนยะสวัญญัตติဖြစ်တယ်ยิสุคริยะจโนยะกงตริဖြစ်တယ်ยิสุคริยะจโนยะกงตริဖြစ်တယ်ยิสุคริยะจโนยะอสวัตตติဖြစ်တယ်ยิสุคริยะจโนยะอสวัตตติဖြစ်တယ်ยิสุคริยะจโนยะอองเงินဖြစ်တယ်ยิสุคริยะจโนยะอองเงินဖြစ်တယ်ยิสุคริยะจโนยะอนาคตဖြစ်တယ်ยิสุคริยะจโนยะอนาคตยิสุคริยะจโนยะสิกขาจินဖြစ်တယ်ยิสุคริยะจโนยะสิกขาจินဖြစ်တယ်ยิสุคริยะก้าวญัตติยิสุคริยะก้าวญัตติก้าวญัตติยิสุคริยะจโนกูก้าวเสียเดก้าวญัตติยิสุคริยะจโนกูก้าวเสียเดตันชินเนยิสุคริตะจโนกูตันชินเสียเดตันชินเนยิสุคริตะจโนกูตันชินเสียเดฌานมัตเตยิสุคริยะจโนกูဖြောင့်မတ်เสียเดฌานมัตเตยิสุคริยะจโนกูဖြောင့်မတ်เสียเดทาวระอัตตชินเนยิสุคริตะจโนกูทาวระอัตตชินเสียเดทาวระอัตตชินเนยิสุคริตะจโนกูทาวระอัตตชินเสียเดยิสุคริยะจโนยะอะยาคะเต็งဖြစ်ดิยิสุคริยะจโนยะอะยาคะเต็งဖြစ်ดิอาเมนอาเมน